ရှေးဥစွာဘုရားရှင်ရဲ့နာမတော်ကိုကျွန်တော်ချီးမွမ်းပါတယ်ဆရာဖုန်ကြီးကျွန်တော်ပေးထားတဲ့ဟာလေးတစ်ချက်လောက် screen share လုပ်ပေးလို့ရနိုင်လားဆရာခက်လားနည်းနည်းလေးချိန်လို့ရလားမရဘူးเนาะဟုတ်ကဲ့ဒါဆိုကျွန်တော်ကျမ်းစာတော်များတစ်ပိုက်ကိုဖတ်ပြီးတော့မှဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်လေ့လာတဲ့အမှုရာကိုကျွန်တော်တို့အစာပြုဖို့ရန်ကျွန်တော်ဖော်ပြပေးချင်ပါတယ်အရင်ဆုံးဖတ်ချင်တဲ့ကျမ်းစာကတော့ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်24 25နှစ်ချက်ကိုချစ်တော်ညီကောင်မတွေအားလုံးအတူတကွကြားနာဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်24အပိုက်ငယ်25ဖြစ်ပါတယ်အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြူမလဲနေ၏နှုတ်ကပတ်တော်တဲ့ခဏစတောင်းအနှံမှုဖြစ်ပါတယ်အဖဖေဟာဒီကနေ့မှာဒါတို့ကြိုတင်ဆုတောင်းထားတဲ့အတိုင်းချင်းချက်ထားတဲ့အတိုင်းကိုရော့ကိုချစ်တဲ့ညီကောင်မတွေနဲ့တွေ့ဆုံပြီးတော့မှနှုတ်ကပတ်တော်ဝင်ငှချင်းအမှုရာကိုအတူတူပြုနိုင်ဖို့ချိန်တိုင်းကိုပြင်ဆင်ပေးသောကြောင့်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။တန်ရှင်သောဝိညာဉ်တော်ဘုရားကိုယ်တော်တိုင်လွတ်လပ်စွာလှုပ်ရှားပြီးတော့မှတရားတော်ထဲမှာနည်းနည်းသောအရာအံ့ဖွယ်သောအရာများကိုမြင်တွေ့နိုင်ပါမည်အကြောင်းအလင်းပေးဖွင့်ပြသွန်သင်တိဆောက်မှာဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်။ချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာအရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်။အဖထာဝရဘုရားတော်ဘုရားရှင်။အာမင်။ကျွန်တော်ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုက်ငယ်24 25အထူးသဖြင့်တော့တရားသူကြီးမဆာခန်းကြီး1အပိုက်ငယ်10ကနေ15အတွင်းကိုဒီညမှာအခြေပြုပြီးတော့မှကြောက်ပေါ်တီမိသားစုဆိုပြီးတော့မှခေါင်းစဉ်ငယ်လေး3ခုနဲ့ကျွန်တော်ဝင်ငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဖတ်သွားတဲ့မဿဲ9မှာပါတဲ့ကျမ်းပိုက်ကတော့ချစ်တော်ညီကောင်မောင်နှမတွေကြားဘူးနာမရှိပြီးသားတနည်းအားဖြင့်ပြောမယ်ဆိုရင်အကျွမ်းတုံဝင်ရှိပြီးသားကျမ်းပိုက်ဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တမန်ကျမ်းစာတော်မြတ်ကဘာဖော်ပြလဲနော်ဖျားစကားကိုကြားပြီးတော့တဲ့ဖျားစကားကိုနားထောင်တဲ့သူဟာကြောက်ပေါ်မှာအိမ်ဆောက်တာနဲ့တူတယ်လို့ဖော်ပြပါတယ်ဒါကြောက်ပေါ်မှာအိမ်ဆောက်တဲ့အတွက်ကြောင့်နော်မိုးပဲရွာလေပဲတိုက်ရေပဲစီအဲ့ကြောက်ပေါ်မှာဆောက်တဲ့အိမ်ဟာမပြူမပြတ်ဘူးလို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုတော့ဒီနေ့တရားသူကြီးမဆာခန်းကြီး1ကိုကျွန်တော်လေ့လာတဲ့အခါမှာတရားသူကြီးမဆာခန်းကြီး1အပိုက်ငယ်10ကနေ15အတွင်းမှာမိသားစုတစုရှိတယ်အဲ့ဒါကာလက်ရဲ့မိသားစုနော်ကာလက်မိသားစုကအံ့ဩစရာကောင်းတာကဓမ္မသစ်မှာအရှင်ရှုပြောတဲ့ကြောက်ပေါ်မှာအိမ်ဆောက်တဲ့သူလိုပဲကာလက်ကသူ့မိသားစုကိုကြောက်ပေါ်မှာတိဆောက်ထားတာဖြစ်ပါတယ်ဒီနှုတ်ကတော်ဝင်ငှတဲ့ရွေချက်ကလည်းဒီမှာဟလာကျွန်တော်ကြည့်တလောက်တော့ဒီဟာတမတ်မိသားစုမှာဆိုရင်အိမ်အောင်ကြတဲ့သူတွေလည်းရှိနေပြီကလေးငယ်တွေပိုင်ဆိုင်ထားတဲ့သူတွေလည်းကျွန်တော်မြင်နေရတယ်ခရစ်တော်သာမလာသေးဘူးเนาะတတိယနိုင်ငံကိုမထွက်ခွာရသေးဘူးဆိုရင်ဒီထဲမှာနောက်ထပ်အိမ်အောင်ကြအောင်မဲ့သူတွေလည်းကျွန်တော်မြင်ပါတယ်ရှိလာပါအောင်မဲ့เนาะဆိုတော့ကျွန်တော်ဖော်ပြပေးချင်တာအဲ့ချိန်ကျရင်ဒီနှုတ်ကတော်တတိယစေချင်တယ်ငါမိသားစုကနော်ပြီးရောဆိုပြီးတော့မှနှုတ်ကပတ်တော်ကိုအခြေမခံမနဲ့တိဆောက်ထားတဲ့ခဏခနဲ့မိသားစုလားငါတိဆောက်မဲ့ခရိယန်အိမ်တော်ငါတိဆောက်မဲ့ခရိယန်မိသားစုဟာနှုတ်ကပတ်တော်ဆိုတဲ့အမတန်မှချစ်လက်ခိုင်မာတဲ့နှုတ်ကပတ်တော်မှာတိဆောက်ထားတဲ့မိသားစုလားဆိုတာဒီနေ့ပြန်လဲဆန်းစစ်ဖို့ကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကြည့်အောင်နံပါတ်1မှာကြောက်ပေါ်တီမိသားစုထဲမှာပထမတွေ့ရတဲ့ပုဂ္ဂိုလ်ပေါ့ပုဂ္ဂိုလ်3ယောက်ထဲမှာပထမတွေ့ရတဲ့ပုဂ္ဂိုလ်ဟာကျွန်တော်အားလုံးယဉ်နေတဲ့ကာလက်ပဲဖြစ်ပါတယ်ကာလက်ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်လေးပေးထားလဲဆိုရင်အမျော်အမြင်ရှိသောကာလက်ကြောက်ပေါ်တီမိသားစုထဲမှာပါတဲ့မိသားစုဝင်တယောက်ဖြစ်တဲ့ကာလက်ရဲ့အသက်တာမှာတွေ့ရတဲ့သဘောတဘာဝတစ်ခုကကာလက်ဒီမျက်တောင်မွေးတစုံမကြည့်ပဲနဲ့ကာလက်ဟာမျက်စိတစုံကြည့်တဲ့သူတယောက်ဖြစ်ပါတယ်ဆိုလိုချင်တာကသူဒီအဝေးကိုမျှော်မြင်ပြီးတော့မှလှုပ်ဆောင်တတ်တဲ့သူတယောက်ဖြစ်တယ်ဆိုတာကျွန်တော်
ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကြည့်အောင်အဲကုတ်တုကျွန်ခံရအရက်ကထွက်လာတဲ့နော်အသက်20ကျော်ပြီးတဲ့လူတွေထဲမှာခါနန်ပြည်ကိုဝင်ခွင့်ရခဲ့တဲ့သူဆိုလို့တရားတောလျာကျမ်းအခန်းကြီး73အခန်းကြီး14ရဲ့ဖော်ပြချက်အရကာလက်နဲ့ယောရှု2ယောက်တည်းပဲရှိတာဖြစ်ပါတယ်ကျန်တဲ့လူတွေကတော့အဲကုတ်တုတိုင်းပြည်ကထွက်လာတော့က20အောက်တွေတဲကန်တိုင်ရမှာနှစ်ပေါင်း40လှည့်လည်ရင်းနဲ့တဲကန်တိုင်ရမှာဟလာအသက်အရွယ်ကြီးလာတဲ့သူတွေဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာကဒီအဲကုတ်တုတိုင်းပြည်ကနေမောရှေအားဖြင့်ထွတ်မြောက်ရာအတွေ့အကြုံကိုခံစားတဲ့အထက်မှာအသက်20ကျော်တဲ့သူတွေထဲကခါနန်ပြည်ဝင်ခွင့်ရခဲ့တာကာလက်နဲ့ယောရှု2ယောက်ပဲဖြစ်ပါတယ်ဒါဒီနေ့ကျွန်တော်ပြောမယ့်ကာလက်ဒီခါနန်ပြည်ကိုဝင်ခွင့်ရခဲ့တဲ့အသက်20ကျော်တဲ့ဣသေလအမျိုးသားတွေထဲကတစ်ယောက်ဖြစ်ပါတယ်ကဲသူနဲ့မောရှေဆုံးတဲ့အခါမှာမောရှေရဲ့အရာအရာကိုစက္ကန့်နဲ့ယောရှုတို့ကြားမှာရှိတဲ့ခြားနာချက်လေးပေါ့ခြားနာချက်လို့ပြောတဲ့အခါမှာတစ်ယောက်ကအာနေပါတယ်တစ်ယောက်ကအာသာချက်ရှိပါတယ်ကျွန်တော်အဲ့ဒါပြောတာမဟုတ်ဘူး2ယောက်လုံးရဲ့ဟလာဇယိုက်လက္ခဏာကတော့အာသာချက်တွေပဲဒါပေမဲ့တစ်ယောက်နဲ့တစ်ယောက်တော့မတူဘူးယောရှုမစာခန်းကြီး24ပိုက်ငယ်15ပေါ့အဲ့ချိန်မှာယောရှုဘုံတော်ဝင်စားတော့မယ့်အချိန်ဖြစ်ပါတယ်နော်သူအသက်130အရွယ်ရောက်လာပြီမကြခင်မှာသူဘုံတော်ဝင်စားတော့မယ်အဲ့ချိန်မှာယောရှုနောက်ဆုံးပြောခဲ့တဲ့စကားဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်အကျွမ်းတွင်ရှိတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ငါနဲ့ငါအိမ်သားဖြစ်လင်တဲ့ထာဝရဘုရားကိုဝတ်ပြုမယ်ဆိုတဲ့စကားပဲဖြစ်ပါတယ်ဒါယောရှုဘုံတော်မဝင်စားခင်သူ့ရဲ့နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်နောက်ဆုံးနာရီမှာသူ့နှုတ်ကနေပြောခဲ့တဲ့စကားဖြစ်ပါတယ်နော်သူပြောခဲ့တယ်လို့ပဲတမန်ကျမ်းစာမှာအဲ့ဒီအရာပြည့်စုံတာတွေ့ရတယ်ကျွန်တော်ဖတ်ပြမယ်နော်တရားသူကြီးမစာအခန်းကြီး2အပိုင်ငယ်9ရဲ့မှတ်တမ်းမှတ်ရာမှာတမန်ကျမ်းစာကဘယ်လိုဖော်ပြလဲတရားသူကြီးမစာအခန်းကြီး2အပိုင်ငယ်9မှာကျွန်တော်ဖတ်ပြပေးချင်ပါတယ်ယောရှုလက်ထက်ကာလပတ်လုံးဣသေလအမျိုးသားတို့သည်ထာဝရဘုရားကိုဝတ်ပြုကြ၏ထာဝရဘုရားသည်ဣသေလအမျိုးဖို့ပြုတော်မူသောအမှုကြီးအလုံးစုံတို့ကိုသိမြင်၍ယောရှုမရှိသောနောက်အသက်ရှင်သေးသောအသက်ကြီးသူတို့လက်ထက်၌လည်းထာဝရဘုရားကိုဝတ်ပြုကြ၏လို့ပြောပါတယ်ဘုရားရှင်နာမတာ၍ပုံကြည်ပါစေဘလောက်တောင်ဝမ်းမြောက်စရာကောင်းလဲယောရှုဘုံတော်ဝင်စားသွားပြီဗျာယောရှုမရှိတော့ယောရှုမြေကြီးအသက်တာကုံဆုံးသွားပြီယောရှုဘိုးဘေးတို့စုဝေးရရောက်သွားပြီဒါပေမဲ့ယောရှုခြံထားခဲ့တဲ့သူ့ရဲ့မျိုးဆက်ကဖခင်ကိုဆက်ပြီးတော့မှဝတ်ပြုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီကနေ့ကျွန်တော်ပေးချင်တဲ့ဟာပါလေယောရှုကပြောတဲ့အတိုင်းလုပ်တဲ့သူဖြစ်တယ်ဒီကျွန်တော်ခရိယန်တက်တာလေဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်တို့ပြောတဲ့အတိုင်းလုပ်သလားဒီဇင်ဘာလ31ရက်နေ့ညမှာဆိုအသင်းတော်တော်တော်များများမှာကျွန်တော်အသင်းတော်မှာလည်းလုပ်ပါတယ်နော်ဒီကိုဗစ်ကြောင့်တော့ကျွန်တော်တို့မလုပ်ဖြစ်ဘူးကိုဗစ်မဖြစ်ခင်2019တို့ဘာလို့ဆိုကျွန်တော်ဘာလုပ်လဲဆိုရင်ဒီဇင်ဘာလ31ရက်နေ့ညနော်ဒီနှစ်သက်ကူးတဲ့အချိန်ပေါ့ည7နာရီကျော်တဲ့အချိန်မှာကျွန်တော်ဘာလုပ်လဲဆိုယုံကြည်ခြင်းဂတိတွေကျွန်တော်တို့ပေးတယ်နော်ဒီနှစ်မှာစေဖို့တပုဘလောက်ပေးပါမယ်နော်အသင်းတော်အဆောက်အဦအတွက်ငွေဘလောက်လှူပါမယ်အေဗင်ဂလီလုပ်ငန်းအတွက်ဘလောက်ပါဝင်ပါမယ်နော်ဂယုဏကျေးဇူးတော်မြတ်ဆိုတဲ့ဟာလာလုပ်ငန်းအတွက်ဘလောက်ပါဝင်ပါမယ်စသည်ဖြစ်ပေါ့ကျွန်တော်ဘာလုပ်လဲဆိုရင်ယုံကြည်ခြင်းဂတိတွေကျွန်တော်ပြုကြတယ်အဲ့ဒါကဒီဇင်ဘာ31ရက်နေ့မှာပြုပြီးတော့တစ်နှစ်တာကာလမှာကျွန်တော်တို့ကကိုပေးထားတဲ့ဂတိပေးထားတဲ့ကိန်းကနန်းကိုကျွန်တော်တို့ကအသင်းတော်ထဲမှာသစ္စာရှိစွာကျွန်တော်တို့ကပါဝင်ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေပြောတဲ့အတိုင်းလုပ်တဲ့ခရိယန်ဆိုတာကိုဂတိပေးတဲ့အတိုင်းဖခင်ကိုဂတိပေးထားတဲ့ကိုယ့်ရဲ့သစ္စာဂတိကိုကိုယ်တိုင်အကောင့်ထဲပေါ်တာဖြစ်ပါတယ်နော်ဟိုဖခင်ကိုဂတိပေးပြီးတော့မှအကြောင်းမျိုးကြောင့်အစင်မပြေတဲ့အခါမှာဘွာတေးဆိုတာမရှိဘူးနော်ဖခင်ကဂတိပေးတဲ့အတိုင်းပဲအမှုတော်မြတ်ထဲမှာပါဝင်တယ်။တစ်နှစ်မှာအေဗန်ဂေလိဘယ်နှယောက်ပြောပါမယ်။နော်ကျမ်းစာသင်တန်းဘယ်လောက်လုပ်ပါမယ်စသည်ဖြင့်ဖခင်ကပေးထားတဲ့ဂတိအတိုင်းလက်တွေ့အကောင့်ထဲပေါ်တာမျိုးကျွန်တော်ဆိုလိုတာဖြစ်တယ်။ဒါကြောင့်ယောရှုကပြောတဲ့အတိုင်းလုပ်တယ်။ငါနဲ့ငါအိမ်သားဖြစ်ရင်ထာဝရဘုရားကိုဝတ်ပြုမယ်ဆိုရင်သူ့ရဲ့အိမ်သူအိမ်သားတွေကတကယ်ပဲသူရှိတဲ့အချိန်မှာလည်းထာဝရဘုရားကိုဝတ်ပြုတယ်။သူဆုံးသွားပြီးတဲ့နောက်ပိုင်းမှာလည်းသူ့သားတွေသူ့သမီးတွေသူ့မြေးတွေသူ့မြစ်တွေကထာဝရဘုရားကိုဆက်လက်ပြီးကိုးကွယ်တာတော့တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နောက်တစ်ယောက်ကတော့ကာလက်ဗျ။ကာလက်ကြတော့သူ့ပါဇက်ကဘာမှမပြောဘူးသူက။ကာလက်တော့ကျွန်တော်ဒီမှာခေါင်းစဉ်ပေးထားတယ်မိတ်ဆွေတွေ့လိမ့်မယ်နော်။ယောရှုကပြောတဲ့အတိုင်းလုပ်တယ်။ကာလက်ကြတော့အလုတ်ဖြစ်ပြောတဲ့သူဖြစ်တယ်
ဖျက်ရှင်နာမတိုင်းပုံကြည့်ပါစေကာလက်ကသူ့ရဲ့လှုပ်ဆောင်ချက်တွေအဖြစ်စကားပြောတာသူ့ action နဲ့စကားပြောတာဒါကျွန်တော်လည်းဒီနေ့ကိုမေးဖို့ဖြစ်ပါတယ်ငါဟာပြောတဲ့အတိုင်းလုပ်တဲ့သူလားယောရှုဒါဆိုမိတ်ဆွေယောရှုနဲ့တူတဲ့လူတယောက်ဖြစ်လိမ့်မယ်ဒါမှမဟုတ်ငါဟာငါရဲ့အလုပ်နဲ့အသင်းတော်ထဲမှာမိတ္တဟာရမှာယုံကြည်သူအတိုင်းဝိုင်းကြားမှာစကားပြောတဲ့သူလားမိတ္တဟာရအပတ်စဉ်တက်ပါမယ်လို့ပါဇက်ကမပြောဘူးလက်တွေ့မိတ္တဟာရကိုအပတ်စဉ်တက်ပြတာဗျအဲ့ဒါကအလုပ်နဲ့စကားပြောတာဆယ်ဖို့တဖို့ဘလောက်ပေးပါမယ်လို့ဘာမှပါဇက်တခွန်းမှမဟာဘူးဒါပေမဲ့ဆယ်ဖို့တဖို့ပေးရမယ့်အချိန်ရောက်လာတဲ့ခါမှာသစ္စာရှိပေးတာအဲ့ဒါကအလုပ်နဲ့စကားပြောတာဧဝံဂေလိဘယ်နှယောက်ကိုပြောပါမယ်လို့နှစ်စမှာအကြီးအကျယ်မကြွေးကြော်ဘူးဒါပေမဲ့ဧဝံဂေလိတကယ်ပြောတယ်ဒါကျွန်တော်ကဒီနေ့မိတ်ဆွေတိုက်တွန်းချင်တာကပြောတဲ့အတိုင်းလုပ်ကြရအောင်တို့ဒီမဟုတ်လှုပ်ဆောင်ချက်နဲ့ကျွန်တော်စကားပြောကြရအောင်နော်ဒါကြောင့်ပြောတဲ့အတိုင်းလုပ်တယ်ဆိုရင်မိတ်ဆွေကမောင်ကာလက်မကာလက်ဖြစ်လိမ့်မယ်နော်မိတ်ဆွေဒီအလုံးနဲ့စကားပြောတယ်ဆိုရင်တော့မိတ်ဆွေဒီsorry ပြောတဲ့အတိုင်းလုပ်တယ်ဆိုရင်တော့မောင်ယောရှုမယောရှုနော်အလုံးနဲ့စကားပြောတယ်ဆိုရင်တော့မောင်ကာလက်မကာလက်ဖြစ်မယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါလေဟုတ်ပြီကျမ်းစာမှာကာလက်နဲ့ပတ်သက်ပြီးပြောတာလေးကိုကျွန်တော်ဆက်ကြည့်စေချင်တယ်နော်တောလျာကျမ်းခန်းကြီး14အပိုင်ငယ်24အဲ့ဒါလေးကိုချစ်တော်ညီကောင်မောင်နှမတွေအားလုံးအတူတကွကြားနာနိုင်ဖို့ကျွန်တော်အဲ့ကျမ်းပိုက်လေးကိုဖတ်ချင်ပါတယ်တချို့လည်းဒီကျမ်းပိုက်ကိုအကျွမ်းတုံဝင်ရှိပြီးသားကျမ်းပိုက်ငယ်တစ်ပိုက်ဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ကျမ်းပိုက်မှာဗာပြောလဲငါကျွန်ကာလက်မူကားတဲ့ထူးခြားသောသဘောရှိ၍ငါနောက်သို့လုံးလိုက်သောကြောင့်သူသွားခဲ့ပြီးသောပြီကိုသူ့ကိုငါဆောင်သွင်းသဖြင့်သူဤသားမြေတို့သည်အမွေခံရကြလိမ့်မည်ကျမ်းစာမှာကာလက်ကိုဗာပြောလဲဖျားနောက်ကိုလုံးလိုက်တဲ့သူနောက်တနည်းဗာပြောလဲကာလက်မှာထူးခြားတဲ့သဘောရှိတယ်အဲကြောင့်ဒီမှာကျွန်တော်ကာလက်ရဲ့ထူးခြားမှုကိုကျွန်တော်၅ချက်လောက်ကျွန်တော်ရှာဖွေတွေ့ရှိတဲ့ဟာလေးတွေမိတ်ဆွေကျွန်တော်ဖော်ပြထားတယ်ကာလက်ကဘလို့လူလဲကာလက်မှာထူးခြားတဲ့သုံးသက်ချက်ရှိတယ်ထူးခြားတဲ့သုံးသက်ချက်ကဘာလဲမျက်မြင်အရာမဟုတ်ပဲအထက်အမြင်အရာမျက်မြင်အရာဆိုခါနန်ဘီကိုသွားစူးစမ်းတဲ့အခါမှာခါနန်ဘီကိုရက်ပေါင်း40တရှို့သွားလုပ်တဲ့အခါမှာတွေ့ခဲ့ရတဲ့ခါနန်ဘီသားတွေဟာအကောင်ကြီးတွေကြီးပါတယ်မြို့အကြီးကြီးတွေမှာလည်းသူတို့နေထိုင်ပါတယ်အဲ့ဒီခါနန်ဘီသားတွေနေတာအကောင်ကြီးုံတမကအားလဲအရန်ကြီးတဲ့သူတွေဖြစ်တယ်ကျွန်တော်တရားဟောတိုင်းမှာအများတန်းပြောတယ်ကြီးသုံးကြီးအားကြီးတယ်ကိုခန္ဓာကြီးတယ်မြို့အကြီးကြီးတွေမှာနေတယ်ဒါလူရဲ့အမြင်ဒီဘက်ကာလကအဲ့လိုမမြင်ဘူးဗျဘယ်လိုမြင်လဲသူတို့ဟာငါတို့စားစရာနော်ခါနန်ပီသားအကောင်ကြီးကြီးတွေကိုကာလက်ကစားစရာလိုပဲသဘောထားတယ်ကျွန်တော်ပြောချင်တာကာလက်ဒီကျန်တဲ့ဣသရေလတရှု10ယောက်မြင်တယ်လို့ခါနန်ပီသားတွေကိုဟလာအကောင်ကြီးတယ်အားကြီးတယ်မြို့ကြီးမှာနေတယ်ဆိုတော့ဟလာခါနန်ပီသားတွေကိုကြောက်စရာကောင်းတဲ့ပုံကိုယ်တွေလို့မမြင်ဘဲနဲ့ခါနန်ပီသားတွေကိုဖျားသခင်အမြင်ကနေတဆင့်ကာလက်ကစားစရာလိုပဲသူကမြင်တာကိုကြည့်ချင်းအဖြစ်ကာလက်ဒီသူ့ရဲ့မျက်စိအမြင်နဲ့အသက်မရှင်ဘဲနဲ့အထက်အမြင်ဆိုတဲ့ဖျားအမြင်တိုင်းအသက်ရှင်နေဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒုတိယကာလက်ရဲ့ဒုတိယထူးခြားချက်ကဘာလဲထူးခြားသောယက်တီချက်သူရဲ့ယက်တီချက်ကထူးခြားတယ်ဘလို့ယက်တီလဲအများဘက်ထက်အမှန်ဘက်မှာကာလက်ကယက်တီတာဖြစ်ပါတယ်တကယ်တော့ကာလက်ဘက်မှာပါတာဆိုလို့ကာလက်နဲ့အတူတူတရှို့သွားလုပ်တဲ့ယောရှုပြီးရင်သူကိုယ်တိုင်ပြီးရင်မောရှေပြီးရင်အာရုံကာလက်ဘက်မှာလက်ချိုးပြီးရည်မယ်ဆိုရင်ကာလက်ပြောတဲ့ဟာလာဖျားအမြင်အထက်အမြင်မှာယက်တီတာ၄ယောက်လောက်ပဲရှိတယ်ကျန်တဲ့တရှို့10ယောက်နဲ့ဣသေလ6သိန်းနော်အသက်20ကျော်တဲ့ယောက်ျားကြီးပဲ6သိန်းမိန်းမနဲ့ကလေးပါမယ်ဆိုရင်တော့2တန်း3တန်းလောက်ရှိမှာပေါ့အဲ့လူအုပ်ကြီးကဒီခြားတာတစ်ခုကခါနန်ဘီကိုသိမ့်ပိုက်ဖို့ရန်စိတ်မဝင်စားပဲနဲ့ခေါင်းဆောင်တယောက်ကိုရွေးချယ်တင်မြှောက်ပြီးအေဂုတ်တုတိုင်းဘီကိုပြန်သွားဖို့ပဲစိတ်ဝင်စားနေတာဖြစ်ပါတယ်ဒါကြောင့်ကာလက်ရဲ့ထူးခြားတဲ့ယက်တီချက်ကအများဘက်ထက်အမှန်ဘက်မှာယက်တီတယ်ဒီကျွန်တော်လည်းဒီစဉ်းစားမယ်နော်ခေတ်ဆက်ဆက်တမာတရားမိသားစုတမာတရားအတိုင်းဝိုင်းဟာအမြဲတမ်းလူနည်းစုပဲဖြစ်ပါတယ်တမာတရားတစ်ဖက်မှာရှိတဲ့မုသာဝါဒကတော့အမြဲတမ်းအင်အားကြီးမှာပါတယ်ဒါကျွန်တော်တို့ကလူများပြီးမှားတဲ့ဘက်မှာယက်တီမလားလူနည်းပြီး
မှန်ကန်တဲ့တမာတရားဘက်မှာယက်တည်မလားဆိုတာကကျွန်တော်တယောက်ချင်းစီရဲ့မှန်ကန်စွာရွေးချယ်ဆုံးဖြတ်မယ့်အရာဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်။နောက်ကာလက်ကဘာထပ်လုပ်လဲထူးခြားတဲ့ကာလက်ကထူးခြားတဲ့ဥတီချက်ရှိတယ်။ထူးခြားတဲ့ဥတီချက်အဲ့ဒါကဘာလဲနောက်မလှည့်ဘဲနဲ့ရှေ့ဆက်ခြင်းတယ်။ကျွန်တော်တချင်းလဲကြားဘူးပါလိမ့်မယ်နော်။အသင်းတော်တွေမှာကျွန်တော်တို့ဟာတမတ်ကညီကိုမောင်နှမတွေလည်းဆိုဘူးပါလိမ့်မယ်။နောက်ပြန်မလှည့်ဆိုတာခရစ်တော်နောက်လိုက်ရန်စိတ်ဆုံးပြတ်ခဲ့တယ်။နောက်ပြန်မလှည့်ကာလက်ကအဲ့လိုလူစားမျိုးဖြစ်ပါတယ်။ကာလက်အတွက်ဘက်ဂီယာဆိုတာမရှိဘူးကာလက်အတွက်တော့အမြဲတမ်းရှေ့သို့နော်ဒီမှာ तू ကဘာတွေ့ရလဲအားလုံးကအကုတ်တုတိုင်းပြည်ကိုပြန်ဖို့ပြောနေတဲ့အချိန်မှာကာလက်ကတော့ယခုပဲသွားပြီးခါနန်ပြည်ကိုတိုက်ကြရအောင်နော်အောင်နိုင်ကောင်းတယ်ဖယားသခင်ကငါတို့လက်ထဲကိုကျင်းသေးပေါက်အပ်မယ်ဆိုပြီးတော့ယုံကြည်ခြင်းဘာသာစကားကို तू ကယုံကြည်ခြင်းအပြည့်နဲ့မွတ်ဆိုတယ်ဆိုတာကိုကျွန်တော်တမန်ကျမ်းစာမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ကာလက်ရဲ့နောက်ထပ်ထူးခြားတဲ့အရာတစ်ခုကထူးခြားသောလှုပ်ဆောင်ချက်သူသည်လူသားကိုမချီးမြှောက်ပါဘူးဖယားကိုချီးမြှောက်တယ်ကျန်တဲ့အစ္စရေးလူမျိုးတွေကတော့ခေါင်းဆောင်တစ်ယောက်ကိုချီးမြှောက်ပြီးထိုခေါင်းဆောင်ရဲ့ဥဆောင်မှုနဲ့အေဂုတ်တုတိုင်းပြည်ကိုသူတို့ပြန်သွားဖို့ဖြစ်ပါတယ်ဒါပေမဲ့ကာလက်ကတော့လူကိုမချီးမြှောက်ဘဲနဲ့ဖယားကိုချီးမြှောက်တယ်သူဘာပြောလဲသူတို့ဒီငါတို့စားစရာဖြစ်တယ်သူတို့၌အမိတကယ်မရှိဘူးငါတို့ဘက်မှာဖယားသခင်ရှိတယ်ဆိုပြီးတော့မှကာလက်ဒီအချင်းအကျက်ထဲမှာရောက်နေတာတောင်မှဖယားသခင်ကိုသူဒီစိတ်ပါလက်ပါချီးမြှောက်တဲ့ဟာလားဖယားနာမကိုချီးမြှောက်တဲ့စကားကိုမယုံကြည်တဲ့သူတွေရဲ့အရှိမကာလက်ကမွတ်ဆိုတယ်ဆိုတာကျွန်တော်တမန်ကျမ်းစာမှာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီကာလက်ရဲ့ထူးခြားတဲ့သဘောတဘာဝထဲက၅ချက်မြောက်ကဘာလဲဆိုရင်ထူးခြားသောမျှော်မြင်ချက်ကာလက်ဒီရေတူကိုမကြည့်ပဲနဲ့ရေရှည်ကိုကြည့်တယ်ကာလက်ကရေတူကိုမကြည့်ဘူးသူဒီရေရှည်ကိုကြည့်တတ်တဲ့သူတစ်ယောက်ဖြစ်တယ်ဒါကြောင့်သူဘာလုပ်လဲသူကိုယ်တိုင်ရဲရင်တယ်သူကိုယ်တိုင်တတ်သိရှိတယ်သူကိုယ်တိုင်တမာတရားမှာယက်တည်တယ်အဲ့လိုပဲသူ့သမီးနဲ့အိမ်တော်ပြုမဲ့သူကိုလည်းသူ့လိုမျိုးရဲရင်တော်သူတတ်သိရှိတော်သူလက်ကြောသင်တော်သူတနည်းအားဖြင့်ဟာလာတိုက်ရခိုက်ရရှိတဲ့ညီအကိုတစ်ယောက်ကိုတမက်တော်ပြီးတော့မှသူ့မိသားစုအတိုင်းဝိုင်းထဲကိုဝင်ဖို့ရန်အတွက်သူကပြင်ဆင်နေဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာမိဘနေရာမှာရှိတဲ့သူတွေလည်းဘာလုပ်ဖို့လို့လဲရေတူကိုမကြည့်ပါနဲ့ရေတူဆိုတာသိရနော်ဟလာငွေအေးကြေးအဆင်ပြေလားရုပ်ချောလားရုပ်လှလားနော်ဟလာမယုံကြည်သူဖြစ်လဲကိစ္စမရှိပါဘူးသူမှာပတ်စံရှိတယ်ကားရှိတယ်တိုက်ရှိတယ်ဒီလိုမျိုးရေတူကိုမကြည့်ပါနဲ့ကျွန်တော်ဘာကြည့်ရမလဲရေရှည်ဖះကိုချစ်လားနော်အမှုတော်မြတ်ကိုစိတ်ဝင်စားတဲ့သူလားအသင်းတော်ကိုတန်ဖိုးထားတဲ့သူလားယုံကြည်သူအတိုင်းဝိုင်းကိုဂရုစိုက်တဲ့လူလားဒါတွေကိုကျွန်တော်ကြည့်ပြီးတော့မှမိမိကိုယ်တိုင်ရဲ့အိမ်တောင်ဘက်ပဲဖြစ်ဖြစ်နော်မိမိခရစ်တော်၌တော်ဆက်တဲ့ညီကောင်မောင်နှမတွေအိမ်တောင်ဘက်ရွေးတော်မယ်ဆိုရင်လည်းအကြံပေးတာပဲဖြစ်ဖြစ်ကျွန်တော်တို့မှန်ကန်စွာဆုံးဖြတ်လှုပ်ဆောင်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကာလက်သည်အဝေးကိုကြည့်တယ်သူ့သမီးတွေအိမ်တောင်ဘက်ကိုရွေးတဲ့အခါမှာလက်တလောအခြေအနေလေးကိုကြည့်ပြီးမရွေးဘဲနဲ့ရေရှည်နော်သူတို့မိသားစုနဲ့တဘိုးညီမဲ့သူကိုသာလင်သူတို့မိသားစုတွေကိုဝင်ရောက်ဖို့အတွက်ကာလက်ကပြင်ဆင်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနောက်တစ်မျက်နှာကျွန်တော်သွားရအောင်ဆောကပြောတဲ့အရာကိုပဲကျွန်တော်ပြန်ပြီးဖြစ်ဆွပြီးတော့ကျွန်တော်ပြောချင်ပါတယ်အဲ့မှာဘာတွေ့ရလဲကာလက်မှာထူးခြားသောမျှော်မြင်ချက်ရှိတယ်ရေတူကို तू မကြည့်ဘူးရေရှည်ကိုကြည့်တယ်ဒါဆိုလည်းကျွန်တော်ပြောပြီးသွားပါပြီမိမိကိုယ်တိုင်ရဲရင်တယ်မိသားစုထဲသူရဲရင်တော့သူများကိုသာသူဝင်စေခြင်းတယ်ကျွန်တော်တို့တို့သင်ခန်းစာပါလဲမိမိဖျားကိုချစ်တယ်လို့မိမိသားစုထဲမှာဖျားကိုချစ်တော်သူများကိုသာဝင်ရောက်ခွင့်ပြုဖို့လိုပါတယ်မိမိကိုယ်တိုင်တတ်ရှင်းတဲ့အသက်တာနဲ့အသက်ရှင်နေဆိုရင်မိမိမိသားစုတွေကိုလည်းတန်ရှင်းတဲ့အသက်တာနဲ့ကျင်လည်ရှောက်လန်းချင်သောသူများကိုသာကျွန်တော်တို့ကဝင်ရောက်ခွင့်ပြုဖို့လိုပါတယ်။ဒါကြောင့်ဒီမှာဗာတွေ့ရလဲကျွန်တော်ရေးထားပါတယ်။ဟလာဆောင်ရွက်လူစိတ်နဲ့ဆောင်ရွက်နိုင်စွမ်းရှိပြီးလက်တွေ့ကြကြဆောင်ရွက်တဲ့သူတစ်ယောက်ဖြစ်တယ်ကာလက်က။သူမှာဆောင်ရွက်လူစိတ်ရှိတယ်။နော်။ဒီနေ့အပြပြောမယ်ဆိုရင်အသက်85နှစ်အရွယ်မှာသူဒီဟေပြုံမြို့ရှိတဲ့တောင်ကိုတိုက်ဖို့ရန်ယောရှုစီမှာကာလက်ကခွင့်သွားတောင်းတာဖြစ်ပါတယ်။ပြောချင်တာစစ်တိုက်ခြင်းနဲ့ဆန္ဒသူ့မှာရှိတယ်။
ပြီးတော့ဖျားသခင်မဆာမှုနဲ့ကာလကစစ်လဲတိုက်နိုင်ခဲ့တယ်ပြီးတော့လက်တွေ့ကြပါလို့လေအဲ့ဒီယောရှုမဆာခန်းကြီး14မှာဆိုလို့ရှိရင်ဟေနောက်ပိုင်းမှာဟေပြုံလို့နာမည်မှဲ့လာမဲ့တောင်ရှိတဲ့နေရာကိုကာလက်ကအသက်85နှစ်အရွယ်နော်အဖိုးကြီးဖြစ်နေပြီဣသေလလူမျိုးတွေမှာစစ်မှုထမ်းလို့ရတဲ့အသက်က20ကနေ60အထိဖြစ်တယ်ကာလက်ကစစ်မှုထမ်းကာလကို25နှစ်ကျော်သွားပြီလွန်သွားပြီဒါပေမဲ့ဖျားဘက်မှာစိတ်အားကြီးတုံးပဲနော်အဲ့လိုမျိုးလူဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ကာလက်ဒီသူကိုယ်တိုင်လက်ကြောတင်းတယ်သူမိသားစုတွေကိုရောက်လာမဲ့သူလေသူ့လိုရဲရင်သောသူလက်ကြောတင်းသောသူအဖိုးခပေးခြင်းတဲ့သူစိတ်ဆန္ဒပြင်းပြတဲ့သူကိုသာသူဝင်ရောက်ခွင့်ပြုတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီမှာအောက်မှာကျွန်တော်ရေးထားတယ်ကာလက်ဒီကိရရတာဘမြို့နောက်ပိုင်းမှာဟေပြုံလို့မှဲ့တဲ့မြို့ပေါ့အဲ့ဒီမြို့ကိုယောရှုမဆာခန်းကြီး14ပိုက်ငယ်7ယောရှုမဆာခန်းကြီး14ပိုက်ငယ်73နဲ့တရားသူကြီးမဆာခန်းကြီး1ပိုက်ငယ်30မှာသူဘာလုပ်ခဲ့လဲဆိုရင်တိုက်ယူခဲ့တာဖြစ်ပါတယ်ကာလက်ကကိရရတာဘမြို့ကိုသူကိုယ်တိုင်တိုက်ယူတယ်ပထမပြီးတာနဲ့ကိရရတာဘပြီးတာနဲ့ဒုတိယတိုက်ရမယ့်မြို့ဟာကိရရသောဖာမြို့အဲ့မြို့ကိုဒေဘိရမြို့လို့လည်းခေါ်ပါတယ်အဲ့အချိန်မှာကာလက်ကသူကိုယ်တိုင်မတိုက်တော့ဘူးသူဘာလုပ်လဲစိန်ခေါ်မှုပြုတယ်ဘာစိန်ခေါ်မှုပြုလဲကိရရသောဖာမြို့ကိုတိုက်တဲ့သူကိုငါသမီးနဲ့ငါပေးစားမယ်အဲ့ခါမှာကာလက်ရဲ့ညီတဲ့နော်ကာလက်ရဲ့ညီကေနတ်ရဲ့သားဩတန်ရီလာသူတူလဲတော်တယ်သူ့ရဲ့တမက်ဖြစ်လာမဲ့သူကဘာလုပ်လဲကိရရသောဖာမြို့ကိုတိုက်ပြီးတော့မှကာလက်သမီးနဲ့လက်ဆက်တယ်ဆိုပြီးတော့မှတမန်ကျမ်းစာမှာကျွန်တော်ဖော်ပြတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီမှာကျွန်တော်ဖော်ပြထားတဲ့အောက်ဆုံးအချက်လေးမှာကာလက်ရဲရင်တယ်သူ့ရဲ့ရဲရင်တဲ့အမွေကိုသူ့တမက်သူ့တူဖြစ်တဲ့ဩတန်ရီလာကဘာလုပ်နိုင်လဲဆိုရင်ဆက်ခံနိုင်ခဲ့တာဖြစ်ပါတယ်ဒါကျွန်တော်လည်းအမှုတော်မြတ်ထဲမှာတွာလာကျင်လေတဲ့အခါမှာရေတူကိုမကြည့်ဘဲနဲ့ရေရှည်စီမံကိန်းတွေကျွန်တော်တို့ရေးဆွဲဖို့လိုပါတယ်မိသားစုစီမံကိန်းလို့ပြောတဲ့အခါမှာအိမ်အောင်ဘယ်လိုပြုတ်မလဲဆိုတာထက်လွန်ပြီးတော့ဟုတ်လားကျွန်တော်တို့တီထောင်မဲ့မိသားစုဟာဖခင်ရဲ့အမှုတော်မြတ်ထဲမှာတကယ်ကိုတလုံးတစ်ဝထဲပါဝင်လှုပ်ဆောင်မဲ့မိသားစုမျိုးကိုကျွန်တော်တို့ကအခြေတည်ပြီးတော့မှအစပြုလို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ပထမဇက်ကောင်ကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်ကာလက်ဒီအမျော်မြင်ရှိတဲ့ပုံကိုတယောက်ဖြစ်တယ်ဒါကြောင့်သူဘာလုပ်လဲသူ့လက်ထက်မိသားစုလေးကိုပဲသူကမတိဆောက်ပဲနဲ့သူ့လက်ထက်နောက်ပိုင်းမိသားစုကိုသူကဆက်လက်ပြီးတော့မှတိဆောက်တာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဒီအောက်မှာကျွန်တော်နှစ်ချက်လေးရေးထားတဲ့ application သင်ခန်းစာဒါကျွန်တော်တို့အတွက်ဖြစ်ပါတယ်ကျွန်တော်တို့ရဲ့မိသားစုရဲ့အနာဂတ်ကိုဆုတောင်းခြင်းအဖြစ်အမျှော်မြင်ရှိစွာပုံဖော်နိုင်တယ်လို့ကျွန်တော်တို့ရဲ့မိသားစုအနာဂတ်ကိုသွန်သင်ခြင်းအဖြစ်အမျှော်အမြင်ရှိစွာကျွန်တော်တို့ပုံဖော်နိုင်တယ်ဆိုတာပဲဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်မိတ်ဆွေလိုချင်တဲ့နှုတ်ကပတ်တော်နဲ့ညီညွတ်တဲ့မိသားစုကိုအခုချိန်ကလေးကဆုတောင်းခြင်းနဲ့မိတ်ဆွေကယူပါယုံထဲမှာပုံဖော်လို့ရတယ်ပြီးရင်ဘာလုပ်ဖို့လိုလဲအဲ့မိသားစုလေးကိုဆုတောင်းခြင်းအဖြစ်လက်တွေ့အကောင့်ထဲပေါ်ခွင့်ရရင်လေအဲ့မိသားစုကိုဆက်လက်ပြီးတော့မှရုပ်လုံးပေါ်လာဖို့ရုပ်လုံးပြည်ပြင်လာဖို့အတွက်မိတ်ဆွေဟာသွန်သင်ခြင်းအမှုအဖြစ်အမျှော်မြင်ရှိစွာဆက်လက်ပုံဖော်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်အနာဂတ်မိသားစုကိုကျွန်တော်တိဆောက်တဲ့အခါမှာဆုတောင်းခြင်းနဲ့ပုံဖော်လို့ရတယ်သွန်သင်ခြင်းဆိုတဲ့နှုတ်ကပတ်တော်ဝေငှခြင်းအဖြစ်ကျွန်တော်တို့ပုံဖော်လို့ရတာဖြစ်ပါတယ်ဒါကြောင့်ကာလက်ကတော့သူ့ရဲ့မိသားစုကိုတကယ်ပဲလှပသေးသက်စွာသူပုံဖော်နိုင်ခဲ့တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုကျွန်တော်သွားရအောင်နောက်တစ်ခုကျွန်တော်ကြည့်အောင်နောက်တစ်ခုကတော့ကျွန်တော်စံစာလေးဖတ်ချင်တယ်เนาะတရားသူကြီးမှတ်စာအခန်းကြီး1အပိုက်ငယ်7နဲ့73ဖတ်ပြပေးချင်ပါတယ်ကာလက်ကတဲ့ကိရရသောဖာမျိုးကိုတိုက်ယူလောက်ကြံသောသူအားငါသည်သမီးအခတကိုပေးစားမိဟုဆိုလျင်ကာလက်ညီကေနတ်ဤသားဩတန်ရီလာသည်ထိုမျိုးကိုတိုက်ယူ၍ကာလက်သည်သမီးအခတကိုသူ့အားပေးစားလေ၏လို့တမန်ကျမ်းစာကပြောပါတယ်အဲ့မှာတော့ဩတန်ရီလာရဲ့အခန်းကဏ္ဍကျွန်တော်စပြီးကျမ်းစာထဲမှာမြင်ရမှာဖြစ်ပါတယ်ဩတန်ရီလာကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲလုံလဝရိယရှိတော်သူအဲ့ဒါကိုကျွန်တော်တို့အနီးဆက်ဆုံးဗမာစကားနဲ့စကားလုံးဖလှယ်ပြီးကျွန်တော်တို့သုံးဆွဲမယ်ဆိုရင်တော့လက်ကြောတင်းတဲ့သူရေသာမခိုတဲ့သူအဲ့ဒါမျိုးကျွန်တော်ဖော်ပြပေးချင်ပါတယ်ဟုတ်ပြီသူ့ရဲ့လုံလဝရိယကဘယ်လိုမျိုးလဲဆိုရင်ကျယ်ပြန့်သောလုံလဝရိယသူတယောက်တည်းလုံလဝရိယရှိတာမဟုတ်ဘူး
သူ့ရဲ့လှုပ်လာဝိရိယရှိခြင်းလက်ကြောတင်းခြင်းကသူကနေအစပြုပြီးသူကအစ္စရေးနိုင်ငံရဲ့ပထမဆုံးတရားသူကြီးတယောက်ဖြစ်တာနော်အစ္စရေးနိုင်ငံရဲ့တရားသူကြီးမှတ်စာထဲမှာပထမဆုံးတရားသူကြီးနော်သူဒီသူ့ပေါ်မှာဘုရားသခင်ပေးထားတဲ့လှုပ်လာဝိရိယရှိခြင်းကိုသူမှတဆင့်အစ္စရေးလူမျိုးတွေအားလုံးကိုကူးဆက်စေပြီးတော့သူတို့နိုင်ငံကိုနှစ်ပေါင်း20လောက်ကျွန်ပြုတ်ထားတဲ့ခါနန်ရှင်ဘုရင်ကိုသူတို့ဘာလို့လဲဆိုရင်တော်လန်ပုံကန်တာဖြစ်ပါတယ်သူတို့တွန်းလှန်တယ်နော်ဒါကြောင့်ကျွန်တော်ပြောချင်တာကျေပြန့်သောလှုပ်လာဝိရိယရှိမှုဆိုတာသူကနေအစပြုလာတဲ့စိတ်အားထက်သန်မှုသူကနေအစပြုလာတဲ့စိတ်အားကြီးမှုသူကနေအစပြုလာတဲ့လက်ကြောတင်းမှုသူကနေအစပြုလာတဲ့လှုပ်လာဝိရိယရှိခြင်းဟာဩတန်ရီလာတယောက်တည်းရဲ့အသက်တာထဲမှာဏိဂုံးချုပ်သွားတာမဟုတ်ဘဲနဲ့တော်မီပမာသူကနေတဆင့်ဣသရေလအမျိုးသားတိုင်းကိုဆက်လက်ကူးဆက်ပြီးတော့မှအစ္စရေးနိုင်ငံထဲမှာသူ့လက်ထက်မှာကြီးမားတဲ့နိုးထမှုနဲ့အတူတိုင်းတစ်ပါးရဲ့အုပ်ချုပ်မှုကိုသူတို့ကအောင်မြင်စွာတွန်းလှန်နိုင်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့ကျမ်းစာလေးကိုဖတ်ပေးချင်ပါတယ်တရားသူကြီးမှတ်စာအခန်းကြီး3အပိုက်ငယ်30မှာထာဝရဘုရား၏ဝိညာဉ်တော်သည်တဲ့သူ့အပေါ်သို့တက်ရောက်သဖြင့်အဲ့သူဆိုတာကဩတန်ယေလဖြစ်ပါတယ်သူသည်တဲ့ဣသရေလအမျိုးကိုအုပ်ဆိုး၍စစ်ချီလေ၏မေသောပေါတာမိရှင်ဘုရင်ခုရှန်ရိရှသိန်ကိုသူ့လက်၌ထာဝရဘုရားအပ်တော်မူသဖြင့်သူသည်ထိုရှင်ဘုရင်ကိုအောင်လေ၏လို့တမန်ကျမ်းစာကပြောပါတယ်စဉ်းစားကြည့်နော်သူဟာဣသရေလလူမျိုးတွေကိုအုပ်ချုပ်တဲ့လူတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ကသူ့ပေါ်မှာတက်ရောက်လာတဲ့အခါမှာတန်ရှင်သောဝိညာဉ်ရဲ့မဆာမှုနဲ့သူသည်အစ္စရေးလူမျိုးတွေကိုဥဆောင်ပြီးတော့မှသူတို့ပေါ်မှာနှစ်ပေါင်းများစွာဂုတ်သွေးဆုပ်ထားတဲ့အနိုင်ကျင့်တဲ့သူတို့ကိုအမြဲတမ်းညှင်းဆဲနှိပ်စက်တဲ့တိုင်းတစ်ပါးတွေကိုတိုင်းတစ်ပါးတပ်တွေကိုတိုင်းတစ်ပါးလူမျိုးတွေကိုသူဘာလို့လဲဆိုရင်အစ္စရေးလူမျိုးတွေရဲ့နေမြေထဲကနေအပီးအပိုင်သူတို့မောင်းထုတ်နိုင်ခဲ့တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါသူ့ရဲ့လှုပ်လာဝိရိယရှိခြင်းကကျေပြန့်တယ်မိမိကစတယ်မိမိမှာပဲအဆုံးမတတ်ပဲနဲ့တခြားသူတွေကိုကူးဆက်သွားပြီးအစ္စရေးလူမျိုးတွေကလက်ကြောတင်းတင်းနဲ့နော်စိတ်အားထက်သန်စွာနဲ့လှုပ်လာဝိရိယပြုတ်ပြီးတော့မှမပြင်းမရပဲနဲ့တိုင်းတစ်ပါးတက်တွေကိုသူတို့ရဲ့နေနမိတ်ထဲကနေမောင်းထုတ်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကသူ့ရဲ့လှုပ်လာဝိရိယရှိခြင်းဟာဘယ်လိုလှုပ်လာဝိရိယရှိခြင်းလဲဆိုရင်နက်ဆိုင်သောလှုပ်လာဝိရိယရှိမှုနော်ကျွန်တော်တို့နက်ဆိုင်သောတုတ်တန်တရားသူကြီးမှတ်စာခန်းကြီး3ပိုက်ငယ်30ကတော့ကျွန်တော်ဖတ်ပြီးပြီဆိုတော့ကျွန်တော်မဖတ်တော့ပါဘူးတရားစာလံ129အပိုက်ငယ်1နဲ့2ကိုတော့ကျွန်တော်အားလုံးတူတကွကြားနာဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ဒါကကျွန်တော်တို့အမြဲတမ်းအာဂုံဆောင်နေတဲ့ကျမ်းပိုက်လို့လည်းပြောလို့ရပါတယ်ကျွန်တော်တို့ ਨੇ အမြဲတမ်းလက်ပုံတတိဖြစ်နေတဲ့ကျမ်းပိုက်ဖြစ်ပါတယ်စာလံ129ဆိုတာစာလံတချင်းအပုပ်ပေါင်း150ထဲမှာရှာပါနော်ရှောလမုန်မင်းတရားကြီးဆက်ဆူခဲ့တဲ့တပုတ်ကြီးသောစာလံဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဒီစာလံ129မှာစာလံဆရာကပြောလဲထာဝရဘုရားသည်အိမ်ကိုစောက်တော်မမူလင်စောက်တော်သူတို့သည်အချီးနီးလှုပ်ဆောင်ကြ၏ထာဝရဘုရားသည်မြို့ကိုစောက်တော်မမူလင်ကင်းစောက်တို့သည်အချီးနီးစောက်ကြ၏စောစောထားလဲညနေတိတိုင်အောင်မအိပ်ပဲနေလဲပင်ပန်းစွာအစာစားလက်နေတော်လဲအကျိုးမရှိအိပ်ပျော်ရသောအခွင့်ကိုချစ်တော်မူသောသူအားအမှန်ပေးတော်မူ၏လို့ပြောပါတယ်ကျွန်တော်ပြောချင်တာပါလေဩတန်ရီလစိတ်အားထက်သန်စွာလှုပ်လာဝိရိယရှိနဲ့တိုင်းတစ်ပါးတက်တွေကိုခါနန်ပြည်တဲကနှင်ထုတ်နိုင်ခြင်းသည်တနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒီအင်အားသည်ဖယားသခင်ကိုတိကျွမ်းခြင်းကနေရလာတဲ့စိတ်အားထက်သန်မှုဖြစ်ပါတယ်ကျွန်တော်ပြောချင်တာသူသည်မိုက်ယူရဲ့ဆန်ဆန်နော်မိုက်ယူရဲ့ဆန်ဆန်လူတွေအရှိမသူ့ကိုသူများမြှောက်စားတာလိုချင်လို့သူကမိုက်ယူရဲ့ဆန်ဆန်သွားတိုက်တာမဟုတ်ဘူးဒီလိုစစ်တိုက်နိုင်ဖို့သူ့အထဲမှာစိတ်စော်မှုပေးနေတာဖယားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်ဖြစ်ပါတယ်ဒီလိုမျိုးစွမ်းဆောင်နိုင်မှုတွေကိုသူလုပ်နိုင်ဖို့အတွက်သူ့ကိုပံ့ပိုးနေတာသူ့ကိုထောက်ပံ့နေတာသူ့ကိုကူညီနေတာဖယားသခင်ရဲ့ဝိညာဉ်တော်ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီအင်အားတွေကဘယ်ရလာလဲဆိုရင်ဖယားသခင်ကိုတိကျွမ်းခြင်းကနေရလာတဲ့စွမ်းပကားတွေဖြစ်ပါတယ်ဒါကြောင့်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး15အပိုက်ငယ်9မှာရှင်ယောဟန်ကအရှင်ရှုကိုယ်တိုင်ကလည်းပြောလဲသင်တို့သည်ငါနှစ်กว่าလင်အဘယ်အမှုကိုမျှမတတ်နိုင်ကြလို့ပြောတာเนาะဒါကြောင့်ကျွန်တော်ပြောချင်တာကဩတန်ရီလာရဲ့
ဇွဲနှစ်ဘဲကြီးချင်းလှုပ်လာဝိရိယရှိချင်းဟာကျေပြန့်တယ်မိမိကနေအများကိုကူးဆက်သွားတယ်ဒါကိုကျွန်တော်အလှန်ရလိုက်မြင်ကွင်းနဲ့ကျွန်တော်မြင်စေချင်တယ်အလှန်ရလိုက်ပြီးရင်အောတန်ရေလာရဲ့ဟလာလှုပ်လာဝိရိယရှိချင်းဟာnet shine နဲ့အဲ့တော့ကျွန်တော် down လိုက်မြင်စေချင်တယ် down လိုက်ဆိုလောဝါကတိုင်းရဲ့ down လိုက်ဆိုဖျားနဲ့လူနဲ့ဆက်ဆံရေးနော်လောဝါကတိုင်းရဲ့အလှန်ရလိုက်ကလူချင်းအောတန်ရေလာမှာဒီတဘာဝနှစ်ခုလုံးပိုင်ဆိုင်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်လည်းဒီစဉ်းစားရအောင်ကျွန်တော်တို့ရဲ့လက်ကြောတင်ချင်းလှုပ်လာဝိရိယရှိချင်းဟာကိုတယောက်တည်းပဲလားဒါမှမဟုတ်မိသားစုတစ်စုလုံးလားအသင်းတော်တစ်ခုလုံးလားတော်မိပမာကူးဆက်နေလားဒါမှမဟုတ်ကျွန်တော်တို့ရဲ့စိတ်အားထက်သန်ခြင်းဟာကိုယ့်ရဲ့ဇာတိအသွေးအသားရဲ့စိတ်စော်မှုကနေလာတဲ့ဘာသာရေးဝิญဉ်လို့ခေါ်တဲ့နော်ဒီအရာတွေကလာတဲ့ဖျားသခင်မနစ်သက်တဲ့စိတ်အားထက်သန်မှုမျိုးလားဒါမှမဟုတ်ရင်နှုတ်ကပတ်တော်ပေါ်မှာအခြေခံပြီးတော့တန်ရှင်သောဝိညာဉ်တော်ရဲ့ပြေဝခြင်းကနေပေါက်ဖွာလာတဲ့ကျွန်တော်တို့ရဲ့အတွင်းလူမှာကျွန်တော်တို့ရဲ့စိတ်ဝိညာဉ်မှာဖျားသခင်ကိုယ်တိုင်ကစိတ်စော်ခြင်းအဖြစ်ထွက်လာတဲ့လှုပ်လာဝိရိယပြုခြင်းစိတ်အားထက်သန်ခြင်းလားဆိုတာဒီနေ့ကျွန်တော်တို့ပြန်လဲစမ်းစစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်မှတ်စုမှာလည်းကျွန်တော်ဖော်ပြပါတယ်ဩတန်ရီလာရဲ့ဟလာလှုပ်လာဝိရိယပြုခြင်းဟာဖျားသခင်ကိုတိကျွမ်းခြင်းဆိုတဲ့ foundation မှာသူကအခြေခံထားတာဖြစ်ပါတယ်ဒါကြောင့်ဖျားကိုမတိကျွမ်းဘဲနဲ့ကျွန်တော်တို့ရဲ့စိတ်အားထက်သန်ခြင်းဖျားကိုမတိကျွမ်းဘဲနဲ့ကျွန်တော်တို့ရဲ့စိတ်အားကြီးခြင်းဖျားကိုမတိကျွမ်းဘဲနဲ့အမှုတော်ထဲမှာကျွန်တော်တို့အဖိုးခပေးခြင်းအစာရှောင်တာတွေလည်းဖြစ်နိုင်တယ်နော်မိုးလင်းပေါက်ဆူတောင်းတာတွေလည်းဖြစ်နိုင်တယ်ဒီအရာတွေလောက်တာကောင်းပါတယ်ဒါပေမဲ့ဖျားကိုမတိကျွမ်းဘဲနဲ့လုပ်တယ်ဆိုရင်တော့ကျွန်တော်တို့လှုပ်ဆောင်ချက်တွေဟာတစ်ပင်တစ်ပင်နဲ့နှိုင်းရှင်ပြီးပြောမယ်ဆိုရင်တော့အမြင့်မပါဘဲနဲ့ကျွန်တော်တို့ကအတင်းအာဓမအသီးသီးဖို့အပွင့်ပွင့်ဖို့ကြိုးစားနေတဲ့ကဲ့သို့ဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုကျွန်တော်စက်ကြည့်အောင်ကပ္ပအောင်ကျမ်းခန်းကြီး2ပိုက်ငယ်15ကပ္ပအောင်ကျမ်းခန်းကြီး2ပိုက်ငယ်21ကနေ25ကိုကျွန်တော်တို့ကြည့်တဲ့အခါမှာကပ္ပပထမဆုံးလူယောက်ျားဖြစ်တဲ့အာဒံအကြောင်းကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကပ္ပအောင်2အပိုက်ငယ်15မှာအေဒင်ဘုရားသခင်ကသူပြုစုစိုက်ပျိုးထားတဲ့အေဒင်ဥယျာဉ်မှာလူကိုနေရာချပြီးတော့မှဘာတာဝန်ပေးလဲဆိုရင်အေဒင်ဥယျာဉ်ကိုပြုစုစောက်ရှောက်ဖို့တာဝန်ကျွန်တော်နားလည်လွယ်အောင်ပြောမယ်ဆိုရင်တော့အာဒံကိုဘုရားသခင်ကအလုတ်ပေးတယ်အာဒံကိုဘုရားသခင်ကအလုတ်ပေးတယ်ဒါကပ္ပအောင်ကျမ်းခန်းကြီး2အပိုက်ငယ်15မှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ပြီးတော့မှကပ္ပအောင်ကျမ်းခန်းကြီး9ကပ္ပအောင်ကျမ်းခန်းကြီး2အပိုက်ငယ်21ကနေ23အတွင်းရောက်လာမှအာရန်ကိုဘုရားသခင်ကကြီးစွာသောအိတ်ချင်းနဲ့အိတ်ခိုင်းပြီးအာရန်နဘေးကထုတ်တဲ့နံရိုးတစ်ချောင်းအဖြစ်အာရန်ရဲ့ဇနီးသည်ဖြစ်လာမဲ့လူမိန်းမနောက်ပိုင်းမှာအေဝါလို့အမိရလာမဲ့အမျိုးသမီးကိုဘုရားသခင်ကဖန်ဆင်းပေးတာဖြစ်ပါတယ်ကျွန်တော်ပြောချင်တာကအာရန်ကိုဘုရားသခင်အလုတ်ပေးတာကကပ္ပအောင်2အပိုက်ငယ်15မှာတွေ့ရမှာဖြစ်ပြီးတော့အာဒံကိုဇနီးသည်ဘုရားသခင်ရှာပေးတာကတော့ကပ္ပအောင်ကျမ်းခန်းကြီး2အပိုက်ငယ်21ကနေ23တွင်းမှာတွေ့ရမှာဖြစ်ပါတယ်ဒီမှာဝိညာဉ်ပိုင်းဆိုင်သင်ခန်းစာပါလေဖျားရဲ့နိယာမကတော့အလုတ်ရှိပြီးမှအိမ်တောင်ပြုတာဖြစ်ပါတယ်ဒါကျွန်တော်ရဲ့ကိုယ်ပိုင်အတွေးကောမဟုတ်ပဲနဲ့ခရိယန်အိမ်တောင်ဆိုတဲ့ဟာလာသင်ခန်းစာတစ်ခုထဲကနေကျွန်တော်ကိုးကားထားတဲ့စာသားလေးဖြစ်ပါတယ်နော်အာဒံသည်အလုတ်ရှိပြီးမှအာဒံကအိမ်တောင်ကြတာဖြစ်တယ်ဒီနေ့ကျွန်တော်တို့အိမ်တောင်ပြုထားတဲ့သူတွေဒီနေ့စဉ်းစားဖို့ဖြစ်ပါတယ်နော်ဒီမှာကျွန်တော်အောက်မှာလေးရေးထားယနေ့ယောက်ျားလေးများတဲ့အိမ်တောင်ပြုတ်ပြီးမှအလုတ်ရှာတယ်ကျွန်တော်နဲ့မတူဘူးနော်အာဒံကအလုတ်ရှိပြီးမှမိန်းမယူတာအလုတ်ရှိပြီးမှအိမ်တောင်ကြတာဒီခေတ်လူတွေကတော့အိမ်တောင်ကြပြီးမှအလုတ်ရှာတာပြောင်းပြန်ဖြစ်တယ်ကျမ်းစာရဲ့ principle ကတော့အရင်လက်ထဲမှာလက်စုပ်လိုက်ကင်တစ်စုံတစ်ခုအလုတ်ရှိရမယ်ပြီးတော့မှတအိုးတအိမ်ထူထောင်ဖို့ဆိုတာတမန်ကျမ်းစာရဲ့နိယာမတရားဖြစ်ပါတယ်ဒီခေတ်မှာတော့ကျမ်းစာရဲ့ဘောင်အပြင်ဘက်မှာကျွန်တော်ကရောက်ပြီးတော့အိမ်အောင်တွေပြုတ်သားသမီးတွေရပြီးမှကျွန်တော်ဘာလို့ဆိုရင်အလုတ်တွေလိုက်ရှာတာဖြစ်တယ်တချို့ဆိုရင်မိမအောင်လည်းအိမ်ပေါ်တင်လာတဲ့အဖေမေအိမ်ပေါ်နော်တင်လာရုံသာမကအိမ်ပေါ်မှာလည်းကလေးတွေတယောက်ပြီးတယောက်မွေးတယ်နော်အဖေမေလုပ်တဲ့သူကဘာလို့ ရလဲချွေးမအောင်လည်းတင်ကျွေးရတယ်မွေးလာတဲ့မြေးကလေးတွေကိုလည်းတင်ကျွေးရတယ်နော်သားလုပ်တဲ့သူကလက်ကြောတင်လာဆိုဘာမှလက်ကြောလည်းမတင်ဆိုတော့ဒါမျိုးကတကယ်ပြောရင်ခရိယာမိသားစုမှာမရှိတဲ့အရာဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဒီမှတ်စုအောက်လေးမှာကျွန်တော်ရေးထားတာရှိပါတယ်
ကျွန်တော်ဗာဖော်ပြလဲဆိုရင်မိသားစုအတွင်း၌တဲ့အလုတ်လောက်ရမိအရွယ်အလုတ်လုံနိုင်သည့်အရွယ်ဖြစ်တော်လဲအလုတ်မလုတ်ခြင်းသူများရှိနေခြင်းသည်မိသားစု၏အနာဂတ်ချင်းချောက်ခံရခြင်းပင်ဖြစ်သည်ပြန်ဖတ်မယ်နော်အရန်အရေးကြီးလို့ကျွန်တော်ထပ်ဖတ်ပြပါရစေမိသားစုအတွင်း၌အလုတ်လုံရမိအရွယ်အလုတ်လုံနိုင်သည့်အရွယ်ဖြစ်တော်လဲအလုတ်မလုတ်ခြင်းသူများရှိနေခြင်းသည်မိသားစု၏အနာဂတ်ချင်းချောက်ခံရခြင်းပင်ဖြစ်သည်နားရှိတော်သူမျိုးကကြားပါစေနားရှိတော်သူမျိုးကကြားပါစေအရန်အရေးကြီးပါတယ်ဒါကကျွန်တော်ပဂတိအလုတ်ကိုလည်းရေညွှန်းတယ်လို့ပဂတိအလုတ်ဆိုတာကျွန်တော်ထမင်းစားရမယ်ဟာလားပဂတိအလုတ်ပေါ့နော်နောက်တစ်ခုကအသင်းတော်လည်းဒီတိုင်းပဲအသင်းတော်ကိုမိသားစုတစုလို့ကျွန်တော်တင်စားမယ်ဆိုရင်အသင်းတော်ထဲမှာလည်းအလုတ်လုပ်ရမယ်အရွယ်နော်အသင်းတော်ထဲမှာအလုတ်လုပ်ရမယ်အရွယ်ဆိုတာကဝิญဉ်ပိုင်းဆိုင်ရာမှာဟာလားကဲတငင်းစိတ်ချမှုရတာနှစ်နဲ့ချီပြီးကြာလာပြီနော်ဝิญဉ်ရေးရမှာနှုတ်ဆိုတငယ်အရွယ်မှာမရှိသင့်တော့ဘူးဝิญဉ်ပိုင်းဆိုင်မှာလူပြိုအပြိုအရွယ်ရောက်သင့်ပြီဗျာနော်အဖေအမေအရွယ်ရောက်သင့်ပြီအဲ့ဒီလူတွေကအလုတ်လုပ်ရမယ်အရွယ်ဖြစ်နေပြီအလုတ်လုပ်ရမယ်အရွယ်ကြီးဖြစ်တော့လေအလုတ်မလုတ်ဟာလားဒီမှာတော့အလုတ်လုပ်နိုင်သည့်အရွယ်နော်ဖြစ်ပေမဲ့အသင်းတော်ထဲမှာအလုတ်မလုတ်ချင်တဲ့သူတွေရှိနေမယ်ဆိုရင်ဒါကကျွန်တော်တို့ရဲ့ဒေသန္တရအသင်းတော်ကျွန်တော်တို့ရဲ့အသင်းတော်မိသားစုအတိုင်းဝိုင်းရဲ့အနာဂတ်ချင်းချောက်ခံရတာဖြစ်ပါတယ်ဒီနေ့အသင်းတော်တွေမှာဝမ်းနည်းစရာကောင်းတာကဘာဖြစ်လဲဆိုရင်အသင်းတော်တွေကပြားအုံနဲ့နှိုင်းရှင်ပြီးပြောမယ်ဆိုရင်ဒီနေ့21ရာစုအသင်းတော်တွေမှာလုတ်သားအင်အားရှားပါနေတာဖြစ်တယ်ပြားအောင်တအုံမှာပြားဘရင်မရှိမယ်ပြားဘရင်မနားမှာရစ်တီလုံမဲ့ဟလာမျက်စိနောက်အောင်ရစ်တီလုံမဲ့ပြားအထီးတွေရှိမယ်ပြီးရင်တော့ပြားအုံမှာပြားသားပေါက်တွေကိုအစာကျွေးဖို့အတွက်ပြားအုံမှာပြားရည်တွေအမြဲတမ်းပြည့်စုံရှိဖို့အတွက်အလုတ်လုပ်တဲ့လုတ်သားပြားတွေရှိတယ်ပြားအုံတအုံမှာလုတ်သားပြားအင်အားများရင်အဲ့ပြားအုံကရေရှည်ရပ်တည်လို့ရတယ်ဒါပြားအုံတအုံမှာလုတ်သားပြားတွေအင်အားမများတော့ဘဲနဲ့ပြားထီးတွေများလာပြီဆိုရင်မကြခင်မှာအဲ့ဒီပြားအုံကဏိကုံချုပ်တော်မှာဖြစ်တယ်ဒါအသင်းတော်လည်းဒီတိုင်းပါပဲအသင်းတော်ထဲမှာဝိညာဉ်ပိုင်းဆိုင်ရာမှာအလုတ်လုံနိုင်တဲ့အရွယ်နော်တတိခံနိုင်တဲ့အရွယ်တွေနော်ဟလာဖခင်ရဲ့ဂုဏ်တော်ကိုချီးမွမ်းနိုင်တဲ့ဝိညာဉ်ပိုင်းဆိုင်ရာရင့်ကျက်တဲ့အရွယ်တွေရှိနေပါရဲ့နဲ့စိတ်အားထက်သန်စွာအမှုတော်ထဲမှာပါဝင်ခြင်းဆိုတဲ့လှုပ်ဆောင်ခြင်းမရှိဘူးဆိုရင်မိမိပါဝင်နေတဲ့အသင်းတော်မိသားစုရဲ့အနာဂတ်ကိုမိမိကိုယ်တိုင်ရဲ့စန္ဒမရှိခြင်းဟလာမပါဝင်ခြင်းကချင်းချောက်နေတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်နံပါတ်2အချက်ကိုနှီးကုန်းချုပ်မယ်ဆိုရင်ဩတန်ရီလာသည်လှုပ်လာဝရိယရှိတဲ့သူဖြစ်တယ်သူလှုပ်လာဝရိယကဒေါင်လိုက်လည်းရှိတယ်အလျားလိုက်လည်းဒေါင်လိုက်ဆိုတာဖျားနဲ့သူနဲ့ကြားမှာသူ့ရဲ့လှုပ်လာဝရိယကနှက်ဆိုင်မှုရှိတယ်ပြီးရင်အလျားလိုက်သူ့ရဲ့လှုပ်လာဝရိယရှိခြင်းကလူမလူတို့မိမိမအများတို့မိမိမသူတစ်ပါးတို့ကူးဆက်ပြန့်နှံ့တဲ့လှုပ်လာဝရိယရှိခြင်းဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဒီနှုတ်ကပတ်တော်သင်ကြားခြင်းကိုနားထောင်နေတဲ့ညီကောင်မောင်နှမတွေကိုလည်းကျွန်တော်တိုက်တွန်းချင်တာကကာလက်ကဲ့သို့မိတ်ဆွေနဲ့ကျွန်တော်အသင်းတော်ရဲ့အနာဂတ်အတွက်မိမိပါဝင်နေတဲ့မိမိရဲ့မိသားစုရဲ့အနာဂတ်အတွက်အမျှော်အမြင်ရှိကြပါစို့ဒုတိယမိမိရဲ့အသွေးသားနဲ့တော်ဆက်တဲ့မိသားစုအတွက်ပဲဖြစ်ဖြစ်ခရစ်တော်ရဲ့အသွေးနဲ့တော်ဆက်တဲ့အသင်းတော်မိသားစုအတွက်ပဲဖြစ်ဖြစ်ကျွန်တော်တို့ဘာလုပ်ဖို့လို့လဲလှုပ်လာဝရိယပြုကြရအောင်လှုပ်လာဝရိယရှိကြရအောင်မိမိအသွေးသားတော်ဆက်တဲ့ဇနီးတွေနဲ့သားသမီးတွေအတွက်လည်းခင်မွန်းတဲ့ဖြစ်တဲ့အိမ်အောင်ဦးစီးတွေကလက်ကြောတင်းဖို့လိုတယ်လို့အသင်းတော်မိသားစုအတွက်လည်းကျွန်တော်တို့ကလက်ကြောတင်းဖို့လိုပါတယ်လက်ကြောတင်းတယ်လို့ပြောတဲ့အခါမှာကျွန်တော်တို့ဟလာငွေကြီးအပြည့်ပါဝင်တာတွေလည်းဖြစ်နိုင်တယ်နော်ကျွန်တော်တို့အဖိုးခပေးခြင်းအစီခံခြင်းအပြည့်ပါဝင်တာတွေအချိန်ပေးပြီးပါဝင်တာတွေဒီຢာတွေအားလုံးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီနေ့ဘုရားသခင်လိုချင်တာမိသားစုထဲမှာရေတူပဲမြင်ပြီးရေတူပဲကြည့်တတ်တဲ့လူတွေထက်ရေရှည်မြင်တတ်တဲ့ရေရှည်တွေးတတ်တဲ့လူတွေဘုရားလိုချင်တယ်ယူပါယုံနဲ့အသက်ရှင်တဲ့သူတွေဒီပြင်ဘုရားသခင်ကအလုံးမလုံးချင်လှုပ်ချင်တဲ့ဟလာဖုတ်လိုက်ဖြစ်နေတဲ့လက်ကြောမတင်းတင်းလူတွေထက်လက်ကြောတင်းနဲ့နော်မိသားစုအတွက်ပဲဖြစ်ဖြစ်အသင်းတော်အတွက်ပဲဖြစ်ဖြစ်နော်တကယ်ကိုစိတ်အားထက်သန်စွာပါဝင်ခြင်းတဲ့သူတွေအဖိုးခပေးခြင်းတဲ့သူတွေစိတ်အားကြီးတဲ့သူတွေကိုဘုရားသခင်ကမျှော်လင့်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကာလကဲ့သို့အမျှော်အမြင်ရှိကြပါစို့ဩတန်ရီလာကဲ့သို့လှုပ်လာဝရိယရှိကြပါစို့လို့ကျွန်တော်
ဖော်ပြပေးခြင်းပါတယ်ကဲနောက်ဆုံးစာမျက်နှာကိုကျွန်တော်တွားရအောင်နော်စာမျက်နှာနံပါတ်4စာမျက်နှာနံပါတ်4မှာတော့ကျွန်တော်ဘယ်လိုလေးခေါင်းစဉ်ပေးထားဒါကတော့မိန်းကလေးပြောင်းသွားပြီနော်ပထမ2ယောက်ကတော့ယောက်ျားနော်တစ်ယောက်ကတော့ဒီအခသရဲ့ဖခင်ပေါ့ဒါလက်နောက်တစ်ယောက်ကတော့အော်တန်ရီလာကတော့အခသရဲ့ခင်မွန်းတယ်ကျွန်တော်အဲ့အမျိုးသား2ယောက်အကြောင်းကိုပြောသွားပြီတစ်ယောက်ကအမျှော်မြင်ရှိတယ်တစ်ယောက်ကတော့လှုပ်လာဝရိယရှိတယ်အခုတော့အော်တန်ရီလာဟလာကိရတာတောဖာမျိုးကိုခဲရခက်စစ်တိုက်ယူပြီးမှရလာတဲ့ဇနီးတနည်းအားဖြင့်ပြောမယ်ဆိုသူရောက်ကတိဖြစ်တဲ့ကာလက်ကိုအဲ့မျိုးကိုသူလက်ဖွဲ့အနေနဲ့ပေးတဲ့ပုံစံမျိုးပေါ့ဒါကြတော့သူအဲ့မျိုးကိုတော့ကာလက်ကတော့မယူပါဘူးဒါပေမဲ့ကာလက်လိုချင်တာကအဲ့ဒီမျိုးကိုအောင်မြင်တဲ့အောင်မြင်မှုနော်သူသမီးရဲ့ဟလာခင်မွန်းလောင်းကိုပောက်ကရယောက်ျားကာလက်ကမစင်စားဘူးဗျတကယ်ကိုသူ့လိုပဲရဲစွမ်းတတ္တိအပြည့်ရှိတဲ့တိုက်ရိုက်ခိုက်ရပြေးသွားတယ်လက်ကြောတင်းတဲ့နော်စိတ်အားကြီးတဲ့လူကိုကာလက်ကစီစဉ်ခဲ့တာဖြစ်တယ်ဟုတ်ပြီသူ့သမီးအိမ်အောင်ကျသွားပြီအဲ့တရက်မှာတရားသူကြီးမဆာခန်းကြီး1ပိုက်ငယ်73-55မှာဘာဖြစ်လဲကျွန်တော်အဲ့ဒါလေးကြည့်ရအောင်နော်တရားသူကြီးမဆာခန်းကြီး1အပိုက်ငယ်73ကနေ55အဲ့ဒါလေးကိုကျွန်တော်အားလုံးတူတူကကြားဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ကာလက်ညီကိနတ်သားအောတန်ရီလာသည်ထိုမြို့ကိုတိုက်ယူ၍ကာလက်သည်မိမိသမီးအခသကိုသူ့အားပေးစားလေ၏ထိုမိန်းမသည်ခရီးသွားစဉ်အခါလေကွက်ကိုအဘ၌တောင်းချင်းကလင်းနှင့်တိုင်ပင်ပြီးမှညီးပေါ်ကဆင်းလေ၏အဘကာလက်ကအဘယ်အလိုရှိသည်ဟုမေးလင်သမီးကကောင်းကြီးပေးစေခြင်းပါ၏ကိုတော်သည်တောင်မျက်နှာအရက်ကိုပေးပါပြီစမ်းရည်တွင်တို့ကိုလည်းပေးတော်မူပါဟုတောင်းသည့်အတိုင်းအဘသည်အထက်စမ်းရည်တွင်အောက်စမ်းရည်တွင်တို့ကိုပေးလေ၏လို့ပြောပါတယ်ဒီဖခင်စီကကာလသမီးအခသဒီလေကွက်တွေကိုမတောင်းခင်မှာဣသရေလလူမျိုးတွေရဲ့မိသားစုဖွဲ့စည်းပုံလေးကိုကျွန်တော်နည်းနည်းလေးဖော်ပြပေးရစီအမှကျွန်တော်ရေးထားတာမိတ်ဆွေတွေ့လိမ့်မယ်နော်အပြိုဆိုတဲ့စကားလုံးရဲ့အိမ်အောင်တယ်ဆိုတဲ့စကားလုံးကိုမိတ်ဆွေတွေ့မှာဖြစ်ပါတယ်ဆိုတော့ဂျူးမိန်းကလေးတစ်ယောက်ဟာအိမ်အောင်မကြခင်အပြိုဘဝပေါ့နော်လူလွတ်ဘဝဂျူးမိန်းကလေးတစ်ယောက်ဟာအိမ်အောင်မကြခင်အပြိုဘဝမှာဖခင်ရဲ့အုပ်စိုးမှုအောက်မှာတရားမှာတရားရှိနေတာဖြစ်ပါတယ်တောလျာကျမ်းခန်းကြီး30ပိုက်ငယ်3ကနေ9ကိုမိတ်ဆွေဖတ်ကြည့်ပါတစုံတစ်ယောက်တော့ဣသရေလမိန်းမပြိုလေးကနော်သူတို့ခေတ္တကဆူတောင်းတာကျွန်တော်တို့ခေတ်လို့မဟုတ်ဘူးသူတို့ခေတ္တကကျမ်းစာဖတ်ရင်လည်းအတန်အကျယ်ကြီးနဲ့ကျမ်းစာဖတ်တာဖြစ်တယ်နော်အတန်ထွက်ပြီးကျမ်းစာဖတ်တယ်ဆူတောင်းရင်လည်းစိတ်ထဲကတောင်းတာတဲ့ပါဇက်ကအတန်ထွက်ပြီးသူတို့ဆူတောင်းတာဖြစ်တယ်အကယ်၍တဲ့တောလျာ33ကနေ9မှာမိတ်ဆွေဖတ်ကြည့်ပါဣသရေလမိန်းမငယ်လေးတစ်ယောက်ကဖျားကိုတစုံတစ်ခုသောတစ္ဆာဂတိပြုတယ်ဆိုပါစို့နော်ကျွန်တော်ကျမ်းစာထဲမှာတော့အတိအကျမဖော်ပြဥပမာဗျာဣသရေလမိန်းကလေးတစ်ယောက်ကဖျားသခင်ဒီနှစ်မှာဖျားသခင်ကိုကျမဟာလာငွေကျပ်9သိန်းပါဝင်မယ်လို့သူတစ္ဆာဂတိပြုတယ်ဆိုပါစို့အဲ့သူတစ္ဆာဂတိပြုတဲ့အပံကိုသူ့အဖေကကြားရင်ကန့်ကွက်လို့ရတယ်အဲ့သမီးရေနင်းတစ္ဆာဂတိရလဲမမိုက်လိုက်တာနော်သမီးကဘာအလုတ်ကင်မှလည်းရှိတာမဟုတ်ဘူးသမီးဖះကိုတစ္ဆာဂတိပေးတဲ့9သိန်းကအဖေအိတ်ကတ်ထဲရပဲထွက်မှာပဲဒါသမီးရဲ့တစ္ဆာဂတိကိုအဖေကတော့အာမင်မထူးနိုင်ဘူးဆိုရင်အဲ့မိန်းမငယ်ရဲ့တစ္ဆာဂတိကပြတ်ပြဲတယ်နော်ပြောချင်တာသူ့ရဲ့တစ္ဆာဂတိကိုသူ့အဖေကဖြတ်ပိုင်ခွင့်ရှိတယ်ဖြတ်လို့ရတယ်ဘာလို့သူအဖေရဲ့ဥဆောင်မှုအောက်မှာရှိတာဒါအပြိုဘဝအိမ်အောင်ချပြီးသွားရင်ဂျူးမိန်းကလေးတစ်ယောက်ဟာခင်မွန်းတဲ့ရဲ့အုပ်စုမှုအောက်ကိုရောက်သွားတယ်မစားတော့မစားစားဘူးနော်အပြိုတုံးကလည်းအဖေကထိန်ချုပ်အိမ်အောင်ကြတော့လေယောက်ျားကထိန်ချုပ်ဂျူးမိန်းကလေးတွေကသူတို့က under control ပဲနော်ထိန်ချုပ်မှုတစ်ခုခုအောက်မှာအမြဲတမ်းနေရအိမ်အောင်ကြသွားပြီးရင်လည်းဘာဖြစ်လဲအိမ်အောင်တဲ့မိန်းမတစ်ယောက်ကဆူတောင်းတယ်ဆိုပါစို့စောစောကလိုပဲဘုရားသခင်ကိုကြက်9သိန်းဟာလားသစ္စာဂတိပြုတယ်ဆိုပါစို့အကယ်၍ဖခင်လုတ်တဲ့ခင်မွန်းတဲ့လုတ်တဲ့သူကဇနီးတဲ့ရဲ့သစ္စာဂတိကိုသဘောမတူဘူးဆိုရင်ကျွန်တော်တို့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1မှာဆိုမိတ်ဆွေတွေ့ရလိမ့်မယ်နော်။ဘာတွေ့ရလဲ။ရှင်မွေလရဲ့မိခင်ဟန္နာကတဲတော်မှာဘာဆုတောင်းလဲ။ကျမကိုသားပေးပါ။သားပေးရင်အဲ့သားကိုထာဝရဘုရားရဲ့ကျွန်ဖြစ်စေခြင်းကတသက်လုံးကျမငားပါမယ်ဆိုပြီးသစ္စာဂတိပြုတာ။အဲ့သစ္စာဂတိပြုပြီးပြန်လာပြီးမကြဘူးဒီအမျိုးသမီးကကိုဝင်ရတယ်။ရှင်မွေလကိုသူကိုဝင်လွယ်ရတယ်။အစင်စားကြည့်အဲ့ဒါဆိုရင်
သူကသာဖျားသခင်ရှေ့မှာအဲ့သစ္စာဂတိကိုရှိလို့တဲတော်မှာပေးခဲ့ပြီမဲ့အဲ့ဂတိကခင်မွန်းတယ်နဲ့မတိုင်ပင်မဲ့နဲ့သူပေးခဲ့တာဖြစ်တယ်အကယ်၍နော်သူခင်မွန်းတဲ့အေလကာနာစဉ်းစားမယ်ခဏကြီးနင်ကဖျားကိုပေးမယ်လေဗာလေးသစ္စာဂတိပြုတယ်ဒီမွေးလာမဲ့ကလေးဟာမင်းနဲ့ငါတို့နှစ်ယောက်ပထမဆုံးရတဲ့ကလေးမင်းဘလောက်ပဲဖျားကိုသစ္စာဂတိပေးငါကတော့ဒီကလေးကိုအဲ့တော်မှာသွားမလူနိုင်ဘူးလို့နော်ရှင်မွေလာဖခင်ဖြစ်တဲ့အေလကာနာကကန့်ကွက်ခဲ့မယ်ဆိုရင်ဟန္နာရဲ့သစ္စာဂတိကအထမမြောက်နိုင်ဘူးဝမ်းသာစရာကောင်းတာကဟန္နာရဲ့သစ္စာဂတိကိုသူခင်မွန်းတဲ့ကလည်းသဘောတူပြီးတော့သူငယ်ရှင်မွေလာနှုတ်ပြတ်တဲ့အချိန်မှာတဲတော်မှာအစေခံဖို့အတွက်ဘုရားသခင်ရဲ့ကျွန်တယောက်အနေနဲ့ဇနီးမောင်နှံနှစ်ဦးလုံးကသဘောတူပြီးလှူလိုက်တယ်ဆိုတာကျွန်တော်ကျမ်းစာမှာတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်ပြောချင်တာပါလေအပြူဖခင်ရဲ့အုပ်စုမှုအောက်မှာရှိတယ်ခင်မွန်းတဲ့ sorry အိမ်တော်တဲ့ခင်မွန်းရဲ့အုပ်စုမှုအောက်မှာရှိတယ်နော်ဒါကြောင့်အခုဆိုရင်သူဒီခင်မွန်းအုပ်စုမှုအောက်မှာရှိတယ်ကျွန်တော်တို့ဒီစေပညာသဘောအရာနော်ဒီပညာရှင်တွေပြောနေတာကျွန်တော်အများအားကြားဘူးတယ်မိသားစုတစုမှာတဲ့အဖေဆိုတဲ့လူတွေဟာသားတွေနဲ့သမီးတွေရှင်လာရင်သမီးတွေကိုပို့ပြီးတော့မျက်နှာသာပေးလေးပေးထားရှိတယ်ဒါအဖေရဲ့သဘောတဘာဝအမေတွေကတော့သမီးနဲ့သားနဲ့ရှင်လာရင်အမေအများစုကသားတွေကိုပို့ပြီးတော့အလိုလိုက်တယ်ဒါတော့ဟုတ်မဟုတ်တော့ဒီတရားနာနေတဲ့ပိဋကတ်တွေလည်းနည်းနည်းလေးကောက်ကိုပြန်စဉ်းစားကြည့်ပေါ့နော်အားလုံးကသားလည်းဖြစ်ခဲ့ဘူးတယ်သမီးလည်းဖြစ်ခဲ့ဘူးကြတယ်ဆိုတော့သိပါလိမ့်မယ်ကိုမိသားစုမှာမိဘတွေအဲ့သဘောတဘာဝရှိမရှိကျွန်တော်တော်တော်များများမိသားစုတွေမှာတော့အဲ့သဘောတဘာဝကျွန်တော်တွေ့ရတယ်ဆိုတော့ကားလည်းသူ့သမီးကိုချစ်မှာပဲလေနော်ခါတိုင်းဆိုတော့သူ့သမီးကတခုခုလိုချင်ရင်ကျွန်တော်မြင်ပါတယ်အဖေကိုနည်းနည်းပါးပါးဟာလာအဖေရဲ့ရင်ခွင်ထဲမှာတိုးဝှေ့ပြီးတော့မှဟိုဟာလိုချင်တယ်ဒီဟာလိုချင်တယ်ဆိုရင်အဖေကပေးပါလိမ့်မယ်နော်အဖေကပေးပါလိမ့်မယ်အခုတော့သူကအိမ်အောင်ကျသွားပြီသူလေခွက်လိုချင်တယ်ဒါပေမဲ့သူ့အဖေကိုသူဓာတ်ရိုက်တောင်းပန်ခွင့်မရှိတော့သူကအဖေရဲ့အုပ်ချုပ်မှုအောက်မှာမရှိတော့သူကခင်မွန်းတယ်ရဲ့အုပ်ချုပ်မှုအောက်ရောက်သွားပြီအဲကြောင့်ခင်မွန်းတယ်ကိုကျန်းစာဆော့ဆော့ကျွန်တော်ဖတ်သွားတယ်မိတ်ဆွေကြားလိုက်မယ်နော်ထိုမိမသည်တဲ့ခရီးသွားစဉ်အခါလေတကွက်ကိုအဘ၌တောင်းချင်းကလင်းနှစ်တိုင်ပင်ပြီးမှလို့ပြောတာအရင်ဆုံးသူ့ယောက်ျားနဲ့သွားတိုင်ပင်လားအကိုကြီးမမောင်ကြီးကျမတော့ဒီလေကွက်ကိုလိုချင်တယ်အဖေစီမှာတောင်းချင်တယ်အကိုသဘောတူမလားအကိုသဘောတူရင်ကျမသွားတောင်းမယ်အကိုသဘောမတူရင်ကျမမတောင်းဘူးကျွန်တော်ပြောချင်တာယောက်ျားလုတ်တဲ့သူကိုလေးစားတမှုရှိတယ်ဗျ။တနည်းအားဖြင့်ပြောမယ်ဆိုခင်မွန်းတဲ့ရဲ့အုပ်ဆိုးခြင်းကိုဝန်ခံတဲ့မိန်းမတစ်ယောက်ရဲ့လှပတဲ့တင့်တယ်တဲ့ပုံရိပ်တစ်ခုကိုကျွန်တော်ဒီမှာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်အိမ်တော်မိသားစုမှာရှိတဲ့အမျိုးသမီးတွေနော်ကိုခင်မွန်းတဲ့ဖြစ်လာတဲ့သူဟာကိုယ့်ထက်အသက်ပဲငယ်အသက်ပဲကြီးရွယ်တူပဲဖြစ်အိမ်တော်ဦးစီးဆိုတဲ့အရက်အရာမှာဘုရားသခင်ကခွဲခန့်မှတ်သားထားတဲ့အတွက်ကြောင့်မိတ်ဆွေနဲ့ကျွန်တော်တို့ကအထူးသဖြင့်အိမ်တော်ရှင်မတွေကထိုသူရဲ့အုပ်ဆိုးခြင်းကိုအကျွင်းမဲ့ဝန်ခံဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ခင်မွန်းတဲ့ကကိုယ့်ထက်15နှစ်ငယ်တဲ့ယောက်ျားကိုယူထားရင်တောင်မှသူဒီအိမ်တော်ဦးစီးဖြစ်တော့ကြောင့်သူ့စကားကိုအိမ်တော်ရှင်မဖြစ်တဲ့သူကနားထောင်မယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်နော်ဒါကြောင့်ဒီအမျိုးသမီးရဲ့ပုံသက်တွေကတကယ်ကိုလှပတယ်ဘာလုပ်လဲယောက်ျားကိုအရင်တိုင်ပင်ပြီးမှအဖေလုတ်တဲ့ကာလက်စီကလေခွက်ကိုသူကတောင်းတာဖြစ်ပါတယ်ဒါဒီမှာအောက်မှာလည်းကျွန်တော်ရေးထားပါတယ်တစ်ချက်လောက်ကြည့်ရအောင်နော်အောက်မှာကျွန်တော်ရေးထားတယ်ကျွန်တော်တို့အတွက်သင်ခန်းစာတွေပေါ့ကျွန်တော်တို့နိုင်ငံသားတစ်ယောက်အနေနဲ့ဆိုရင်မင်းအာဏာစိတ်ရဲ့အုပ်ဆိုးခြင်းကိုကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်အဲ့လိုပြောလို့အဲ့ထက်မှာမင်းဆိုးမင်းညစ်တော့မပါဘူးเนาะကျွန်တော်မင်းဆိုးမင်းညစ်မပါဘူးတကယ်တရားဝင်ဘုရားသခင်ရွေးချယ်တင်မြှောက်ထားတဲ့မင်းအစိုးရကိုတမန်ကျမ်းစာကရည်ညွှန်းတာဖြစ်ပါတယ်ဘုရားသခင်မရွေးချယ်မတင်မြှောက်တဲ့မင်းဆိုးမင်းညစ်ရဲ့အုပ်ဆိုးခြင်းကိုဝန်ခံဖို့ကျမ်းစာပြောတာမဟုတ်ဘူးဆိုတော့ကျွန်တော်ဒီကနေသိစေချင်တယ်နောက်တစ်ခုကကျွန်တော်တို့ကိုအုပ်တော်သူဟေပြည့်73ချက်ကောင်ကပြောတဲ့ဟာတော့သင်အုပ်ဆရာတွေကိုရည်ညွှန်းတာဖြစ်ပါတယ်ဝိနည်းရခေါင်းဆောင်နေเนาะနိုင်ငံတော်မင်းဆိုးရရဲ့အုပ်ဆိုးခြင်းကိုနိုင်ငံသားတယောက်အနေနဲ့ဝန်ခံဖို့လိုတယ်အဲ့ထက်မှမင်းဆိုးမင်းညစ်ကိုပြောတာမဟုတ်ပါဘူးပြီးရင်အုပ်တော်သူเนาะတကယ်တန်ရှင်သောဝိညာဉ်တော်ပြည့်ဝခြင်းနဲ့เนาะအသင်းတော်ကိုပုံသက်တည်အပြည့်နဲ့ဥဆောင်တဲ့ဝိညာဉ်ကခေါင်းဆောင်တွေရဲ့ခေါင်းဆောင်မှုကိုအသင်းတော်ကဝန်ခံဖို့လိုတယ်ကဲမိဘသားသမီးတယောက်အနေနဲ့မိဘရဲ့အုပ်ဆိုးခြင်းဒါပေမဲ့မိဘတွေကလည်းသားသမီးကိုစိတ်ဆိုးအောင်မလုပ်တဲ့မိဘတွေဖြစ်ဖို့လဲလိုတယ်ပုံသက်တည်ဟာလားတစ်ချိန်လုံးဖဲရတစ်ချိန်လုံးအိမ်တော်ရေးဖောက်ပြန်အဲ့ဒီမိဘမျိုးကတော့သားသမီးရဲ့ကတော့အုပ်ဆိုးခြင်းဝန်ခံမှာတော့မဟုတ်
ဒါကြောင့်မိဘနေရာမှာရှိတဲ့သူကလေကိုသားသမီးတွေကိုယ့်ရဲ့အုပ်ချုပ်မှုကိုဝန်ခံစေခြင်းနဲ့ဆိုရင်ပုံသက်တည်ပြဖို့လိုတယ်ပုံသက်တည်အပြည့်ရှိတဲ့မိဘတွေကိုလည်းသားသမီးတွေဘက်ကဝန်ခံဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နောက်အလုတ်သမားအနေနဲ့ဆိုရင်ကျွန်တော်ကအလုတ်ရှင်ရဲ့အုပ်ဆိုးခြင်းကိုကျွန်တော်တို့ကဝန်ခံဖို့လိုပါတယ်နော်အလုတ်ရှင်ရဲ့အုပ်ဆိုးခြင်းကိုအလုတ်သမားတစ်ယောက်အနေနဲ့ကျွန်တော်တို့ဝန်ခံဖို့လိုတယ်ပြီးရင်ဇနီးတဲ့တယောက်အနေနဲ့ဆိုရင်ခင်မွန်းတဲ့ရဲ့အုပ်ဆိုးခြင်းကိုဝန်ခံဖို့လိုတယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီမှာအောက်မှာကျွန်တော်ရေးထားတယ်မိသားစုအတွင်း၌စင့်ကဲနာခံခြင်းသည်တဲ့မိသားစုအတွင်းစီယုံမှုကိုတည်တံ့စေသည်ဒုတိယတစ်ချိန်ပြန်ပြောပြချင်ပါတယ်မိသားစုအတွင်း၌စင့်ကဲနာခံခြင်းသည်မိသားစုအတွင်း၌စီယုံမှုကိုတည်တံ့စေသည်စင့်ကဲဆိုတာအိမ်တော်ဦးစီးဖြစ်တဲ့ခင်မွန်းတဲ့ရဲ့အုပ်ဆိုးခြင်းကိုအိမ်တော်ရှင်မကနာခံမယ်ထိုနည်းတူပဲအမေရဲ့အုပ်ဆိုးခြင်းကိုမိသားစုမှာရှိတဲ့သားသမီးတွေကစင့်ကဲပေါ့သားကြီးသမီးကြီးကနာခံမယ်ပြီးသားကြီးသမီးကြီးရဲ့ဟလာအခွင့်အာဏာကိုသားငယ်သမီးကလေးကနာခံမယ်ဆိုရင်မိသားစုကတကယ်ကိုလှပသေးတတ်တဲ့မိသားစုဖြစ်မှာဖြစ်ပါတယ်ဘုရားလိုချင်တာအဲ့ဒါပဲနော်အဖေကဘုရားရဲ့အုပ်ဆိုးခြင်းကိုဝန်ခံမယ်အမေကအဖေရဲ့အုပ်ဆိုးခြင်းကိုဝန်ခံမယ်အဖေမေရဲ့အုပ်ဆိုးခြင်းကိုသားသမီးတွေကဝန်ခံမယ်သားသမီးတွေထဲမှာအကြီးတွေရဲ့အုပ်ဆိုးခြင်းကိုအငယ်တွေကသာဝန်ခံသွားမယ်ဆိုရင်မိသားစုဟာစင့်ကဲနာခံခြင်းတွေနဲ့လှပခိုင်ခန့်တဲ့ကြောက်ပေါ်မှာတည်တဲ့မိသားစုတစုဖြစ်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့သင်ခန်းစာကိုကျွန်တော်နှိကုံချုပ်မယ်ဆိုရင်ကျွန်တော်ပုဂ္ဂိုလ်3ယောက်ပဲပြောသွားပါတယ်။ပုဂ္ဂိုလ်3ယောက်3ယောက်လုံးရဲ့အသက်တာကြောက်ပေါ်မှာတည်ဆောက်ထားတာဖြစ်ပါတယ်။နှုတ်ကပတ်တော်အတိုင်းကာလက်လှုပ်လာဝရိယရှိတယ်။ sorry ကာလက်အမျှော်မြင်ရှိတယ်။ရေရှည်ကိုကြည့်ပြီးမှသူကဆုံးဖြတ်ချက်ချတယ်ရွေးချယ်မှုလုပ်တယ်။အောတန်ရီလာလှုပ်လာဝရိယရှိတယ်အလျားလိုက်လည်းရှိတယ်အနံလိုက်လည်းရှိတယ်အလျားလိုက်ဆိုတာဖယားနဲ့သူနဲ့ကြားထဲမှာနှက်ဆိုင်နဲ့လှုပ်လာဝရိယသူလှုပ်ဆောင်ချက်တွေအားလုံးကဖယားစွတ်စုံမှုကနေထွက်လာတာဝိညာဉ်တော်တက်ရောက်မှုကနေထွက်လာတာပြီးရင်ကျေပြတ်နဲ့လှုပ်လာဝရိယရှိမှုတယောက်တည်းအလုံးမလုပ်ဘူးအများအလုံးလှုပ်လာအောင်ခေါင်းဆောင်တယောက်အနေနဲ့သူကစီယုံနိုင်တယ်တိမ့်သွင်းနိုင်တယ်စေ့စော်နိုင်တယ်သူဥဆောင်မှုနောက်မှာမိယထာအတွဲတွေနဲ့တူတဲ့အနောက်ကလူတွေပါလာအောင်သူကခေါ်ဆောင်နိုင်တာဖြစ်တယ်ဒါဩတန်ရီလာရဲ့လှုပ်လာဝရိယရှိခြင်းအခတဘာတွေ့ရလဲခင်မွန်းပေရဲ့အုပ်ဆိုးခြင်းကိုဝန်ခံတယ်သူသိတယ်သူအပြူမဟုတ်တော့အိမ်တော်တယ်ဖြစ်သွားပြီအပြူတုံးကလို့အဖေနဲ့ဓာတ်ရိုက်ချိတ်ဆက်လို့မရတော့လောလောဆယ်မှာသူ့ပုံမှာအခွင့်အာဏာရှိတာခင်မွန်းတယ်မှန်သိတဲ့အတွက်ကြောင့်ခင်မွန်းတယ်ရဲ့အုပ်ဆိုးခြင်းကိုသူဒီလေးစားသမှုပြုပြီးတော့မှခင်မွန်းတယ်နဲ့တိုင်ပင်ပြီးမှမိမိလိုအပ်တဲ့အရာတွေကိုဖခင်စီကတောင်းနေဆိုတာကိုပုံသက်တည်ယူစရာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဝေငှချက်အားလုံးကိုကျွန်တော်နှိကုံချုပ်မယ်ဆိုရင်ကျွန်တော်တို့သူတို့ဟလာကျမ်းစာထဲမှာတွေ့ရတဲ့ကာလက်ရဲ့မိသားစုဩတန်ရီလာရဲ့မိသားစုကဲ့သို့နှုတ်ပတ်တော်အတိုင်းကျွန်တော်ကြောက်ပေါ်မှာကျွန်တော်တိဆောက်ကြရအောင်။အဲ့ဒါဆိုရင်မိုးပဲရွာလေပဲတိုက်ရေပဲစီကျွန်တော်မိသားစုကခိုင်ခန့်နေမှာဖြစ်ပါတယ်။ဒီနေ့ဘာလို့မိသားစုတွေပြိုကွဲလဲ။အမျှော်မြင်မရှိဘူး။တချို့ကမယုံကြည်သူနဲ့လက်ထပ်တယ်။ဘယ်လိုတွေးထားလဲ။ယူပြီးမှပြောင်းလဲအောင်လုပ်မယ်မရတော့ဘူးเนาะမလုပ်နဲ့အဲ့ဒါမိုက်ယူရဲ့အရန်ဆန်တယ်မပြောင်းလဲတဲ့လူတယောက်ကိုစွန့်စားပြီးလက်ထပ်ပြီးတော့မှနောက်မှသင်္ဥဆရာကိုအိမ်မှာခေါ်ကျန်းစာသင်တန်းလုပ်ခိုင်းပြီးပြောင်းလဲမယ်ဆိုတာတော်တော်ကိုကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်အဲ့ဒါမဖြစ်နိုင်တော့ပြောင်းလဲပြီးမှယူဖို့ဖြစ်တယ်ယူပြီးမှပြောင်းလဲအောင်လုပ်မယ်ဆိုတဲ့အတွေးခေါ်ဒီကညီမငယ်တွေထဲမှာရှိတယ်ဆိုရင်ညီငယ်တွေထဲမှာရှိရဆိုအခုတည်းကခေါင်းတွေကထုတ်လိုက်ပါနော်စန့်ကျင်ဘက်ဖြစ်တဲ့တဘိုးကိုမထမ်းနဲ့ဆိုတာကျန်းစာကလုံးဝပြတ်သားသားပြောထားတဲ့အရာဖြစ်ပါတယ်ဒါကြောင့်ရုပ်စွာအဆုံးပြနာမည်ခံခရိယန်တော်မှာလက်မထပ်သင့်ဘူးနော်နာမည်ခံခရိယန်တော်မယူသင့်ဘူးနော်ဘောင်းကံမဖြစ်ရင်တော့မိတ်ဆွေစိုက်တဲ့အတိုင်းအကြီးကျယ်ရိပ်ရပါလိမ့်မယ်နော်ဒါကြောင့်ကျွန်တော်ဖော်ပြချင်တာရေရှည်ကိုကျွန်တော်ကြည့်ရအောင်နောက်ကိုအိမ်အောင်ပြုမဲ့သူယောက်ျားပဲဖြစ်မိန်းမဖြစ်လက်ကြောတင်းမတင်းအပြိုလူပြိုဘဝမှာကလေးလိလာကြအောင်နော်ကိုပကံကိုဆေးရလားအဲ့ဒါလည်းတတိထားပါနော်ဒါတကယ်ပြင်းတဲ့လူယူလိုက်ခင်ဗျဒုက္ခရောက်မှာနော်ဟိုဘယ်လိုခေါ်မလဲ5 ရက်မှတစ်ခါလောက်ရေချိုးတဲ့သူနော်ကိုဆေးတဲ့ပကံတော့ကိုဟလာကိုစားတဲ့ပကံတော့ကိုမဆေးချင်တဲ့သူအဝစ်လဲဟလာတစ်ထဲကိုအကြာကြီးပဲဝစ်မလျှော်လဲမလျှော်အဲ့မျိုးလူတော့ခင်ဗျမလုပ်ပါနဲ့နော်အရန်အန်တရရှိတယ်အဲ့အန်တရကအသင်းတော်အထိမှာအမိုက်ပုံလို့ဖြစ်မှာအသင်းတော်မှာဒုက္ခရောက်မှာဒါကြောင့်အခုကလေးကပြင်းတဲ့လူကိုတော့ရုပ်ဘလောက်ချောပြာပြင်းနေဆိုတော့အခုကလေးက sorry လို့ပြောလိုက်ပါကျွန်တော်အကြံပေးချင်တယ်အခုတည်းကလက်မခံနဲ့တချို့ရှိတယ်လေအရန်ချောတယ်
အရန်ချော့တယ်အတန်လည်းအရန်ကောင်းတယ်ဂီတာလည်းတိတက်တယ်ခက်တာပြင်းတာပြဿနာဗျအရန်ပြင်းတယ်ပြင်းတာမှတော်တော်ပြင်းတာတော်တော်ပြင်းတာတချို့လူတွေကျွန်တော်မြင်ဘူးတယ်မိန်းကလေးကလည်းအရန်ချော့တယ်ဗျဒါပေမဲ့ပြင်းတယ်ဗျအရန်ပြင်းတယ်နော်ဟိုပြောမယ်ဆိုရင်တော့လုံကြီးလဲခွင်းလုံးကျုပ်အလားတော့ဟိုမလျှော်ဘူးဗျအဲ့လိုမျိုးလူတွေရှိတယ်အဲ့ဒါတွေတော့ရှောင်ပါခင်ဗျာအဲ့ဒါအသင်းတော်ကဒုက္ခလာပေးမှာနော်အဲ့ဒီအပြင်းတွေစုတဲ့အသင်းတော်ဆိုငပြင်းအသင်းတော်ဖြစ်သွားလိမ့်မယ်ငပြင်းမိတ်တာဖြစ်သွားလိမ့်မယ်မစားပါဘူးနောက်အုပ်ဆိုးချင်းကိုမဝင်ခံတဲ့သူအခုတည်းကဝေးကရှောင်ပါမြင်းဝကျွန်းပေါ်မှာကျွန်တော်တစ်ခေါက်ကြားဘူးတယ်ရန်ကုန်ကဆရာတွေမြင်းဝကျွန်းပေါ်ကိုသွားတယ်အိမ်အောင်ဦးစီးလုပ်တဲ့သူကဆရာတွေရောက်လာတော့အားရဝမ်းသာနဲ့ဒီဘုကြောင့်မှရှိတဲ့မိမကိုလှမ်းអော်ပြောတယ်မိမရေဆရာတွေရောက်လာတယ်ကြက်တွေဘာတွေတတ်ပြီးချက်ထားပါဒီဘုကြောင့်ကပြန်អော်တယ်နင့်ဆရာတွေလေငါဆရာမှမဟုတ်တာနင့်ဟာနေလာချက်ကျွေးပလားနင်အားနေလားအချက်ကြီးကျွေးတယ်ဗျကိုမိမကိုမနိုင်လားအားကြောင့်နော်ဝิญญาခေါင်းဆောင်တွေအိမ်လာလေရင်လဲဝิญญาခေါင်းဆောင်တွေကိုကြီးဖြူချက်ပြုတ်ကျွေးမွေးမဲ့အိမ်တော်ရှင်မတွေကိုဟာတမတ်ကလူငယ်တွေကအခုတည်းကရွေးချယ်ထားဖို့လိုပါတယ်မဟုတ်ကျွန်တော်လာရဲမှာမဟုတ်ဘူးเนาะကျွန်တော်ကြောက်မှာကျွန်တော်လာမှာရင်တမမှဖြစ်လိမ့်မယ်ဒါကြောင့်ကျွန်တော်ဖော်ပြချင်တာကကျွန်တော်တို့ကြောက်ပေါ်တီးတဲ့မိသားစုတိဆောက်ကြရအောင်အဲ့ foundation ကောင်းရင်ကျွန်တော်နောက် music တွေအတွက်ရင်လေးစရာမလိုဘူးဗျเนาะအဲကြောင့်မနှက်ဖြန်အသင်းတော်ကိုယနေ့ကလေးကကျွန်တော်တို့ကတိဆောက်အောင်မှာဖြစ်ပါတယ်နောက်လာမဲ့မျိုးဆက်တွေအတွက်အခုတည်းကကျွန်တော်တို့ကကြောက်ပေါ်မှာတိဆောက်ထားဖို့လိုပါတယ်ကျွန်တော်တို့ကသဲပေါ်မှာတိဆောက်ရင်တော့နောက်မျိုးဆက်တွေကတော့မစားတာဘူးဗျမစားတာဘူးဒါကြောင့်ကျွန်တော်တိုက်တွန်းချင်တာကတော့ကာလဲရဲ့မိသားစုကဲ့သို့ကျွန်တော်တို့ရဲ့မိသားစုကိုကြောက်ပေါ်မှာတိဆောက်ကြရအောင်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်သက်တာဒီပေါ်မှာဘုရားရှေ့အသက်တိုင်ပြန်လဲကောင်းချီးပေးပါစေ